Ben aklımda benim sistemim. Benim sistemim diğerlerin aynı şeyin kötü benim sistemim. Ben burada da onun için sabırla şey koyuyoruz. Onun için şu. ဒါပါတင်္ဂဟပရမဏတရား၄ပါးကိုရသိရရသိရဖြစ်သိရဖြစ်သိရစုပြီးတော့မချွေးမချန်အကုန်လုံးပြတဲ့အခန်းပေါ်เนาะအဲ့ဒီခန်းမှာခန္ဓာ ayna dhissa ဆိုတဲ့ 4 မျိုးပြတာမှတ်ပြီးမဲ့လို့ခန္ဓာကိုတော့နှစ်မျိုးခွဲပြောတာရှိပါတယ်ခန္ဓာရဲ့ဘုပါဒါနဲ့ခန္ဓာရဲ့တနည်းပြပြောရင်ဆိုတော့ ဘုဒ္ဓဇင်တွေဆွဲနေတဲ့ခန္ဓာနဲ့အရိယတွေရရှိတဲ့ခန္ဓာပေါ့နော်အရိယတွေရရှိထားတာဒီခန္ဓာတော့ဟုတ်တယ်ဒါပေမဲ့သူတို့ကခန္ဓာကိုဆွဲတဲ့တဲ့သဘာဝမရှိတာမလို့ခန္ဓာလို့နာမည်ပြောရုံဘုဇင်းတို့ကြားလိုက်လို့မဟုတ်ဘူးယုံနယ်လည်းမမြင်အကြောင်းလည်းမသိအနေစာဒုက္ခနာတ္တလည်းမထင်အဲ့ဒါဘာဖြစ်လာလဲဆိုတော့တက္ကရာဒိဋ္ဌိငါသာငါသမီးငါပြည်စင်ငါဥစ္စာမြင်လာတဲ့အခါမှာ ဥပါဒံတွေကပေါ်လာတယ်အဲ့ဒါကြောင့်ဥပါဒံရဲ့ခန္ဓာဆိုတာသိတဲ့ပုံပြရတယ်ဥပါဒံရဲ့ခန္ဓာထဲမှာနောက်ထပ်ဥစဉ်လို့ထပ်ပြီးတော့အကျယ်နေတဲ့တိအောင်ကြိုးစားတဲ့ခန္ဓာပေါ့နော်။ဘာသွားတွေ့ရလဲဆိုတော့အာရဏစနပါ။ဇုံနဲ့ပတ်သက်ပြီးတော့ဖွပြချမ်းသာမှုနောက်မြန်ရှိတယ်ဆိုတာကိုသိကျင်တဲ့ပုဂ္ဂိုလ်တွေအတွက်အာရဏကိုပေါ်လာတာကို အဲ့ဆိုတော့ဗျာအာရဏမှာစနပါသွားပြရတယ်စနပါကကိုယ့်ရဲ့ခန္ဓာကြည့်လိုက်ပေါ့မျက်စိနားနှာခေါင်းရှာကိုယ်စိတ်ဩမြင်စရာကြားစရာဆက်ရှိတယ်ဆက်ရှိတယ်ပေါ့နော်တွေ့ရတယ်အဲ့ဒါကိုတစ်ခါထပ်ချက်ပြီးတော့ကြည့်တဲ့အခါမှာဓာတ်78ပါတဘာဝ78မျိုးပေါ့နော်ဒါကတော့ဒွါရအာယုဝိညာဉ်ပေါ့ဒွါရနဲ့အာယုတိကျတဲ့အခါမှာဝိညာဉ်သိစိတ်ကပြလာတာကို အဲ့ဒါ78ပါဖြစ်သွားတယ်။ဟုတ်အဲ့ဒီ78ပါသမုတ်စနပါသမုတ်၅ပါးကိုကြည့်လိုက်တဲ့အခါမှာသစ္စာနဲ့ပြန်ကြည့်ရတယ်။ဘာဖြစ်လို့သစ္စာနဲ့ပြန်ကြည့်ရတာလဲဆိုတော့ဘုဒ္ဓဝါဒကဘောဒီသစ္စာဖြစ်လို့ဒီမမေ့နဲ့နော်မမေ့နဲ့ရေးကြည့်တာဒီပေါ်နော်ဘောဒီဘောဒီဘောဒီဆိုတာသစ္စာ တိတော်ပြောတာဘောဒီကလေအဲကြောင့်ဆိုတော့ဘောဒီပင်
ဘုရားရှင်ဟာဒီပင်ရဲ့အခြေအမှနေပြီးတော့ဒုက္ခသမုဒယနိရောဓပင်ကဆိုတဲ့သစ္စာနိဗ္ဗာန်ကိုထိုးထွင်းပြီးသိသွားတာဒါကြောင့်သူကဟောဘောဓိပင်တကယ်တော့ညောင်းမြင်ပါမယ်နော်နောက်ထပ်အရင်မေတ္တာမြတ်စွာဘုရားပွင့်တဲ့အခါမှာဆိုတော့ဂံဂောပင်ပေါ့ဗျာဒါလည်းဘောဓိပင်ပါပဲဘုရားဝါဒရဲ့နောက်ဆုံးပန်းတိုင်ဟာနိဗ္ဗာန်နိဗ္ဗာန်ခီလံကိုရှောင်းနိုင်တဲ့ပုဂ္ဂိုလ်တွေရောက်ချင်တဲ့ပုဂ္ဂိုလ်တွေကဘောဓိကောတဲ့သစ္စာမသိလို့မရပါဘူးသစ္စာမသိလို့မရသစ္စာမသိရင်ဒုက္ခကြတဲ့မာလီဒုက္ခလေးလိုက်ပြီးတော့ငါသူဘာယောက်ျားမိမဆိုပြီးဆွေးနိုင်တယ်လေကြားလိုက်တက်လိုက်ကြားလိုက်တက်လိုက်အိုးအင်းတက်တာနဲ့ကြားတာဆိုကြားတာများတယ်ပြောပါနော်အဲ့တော့ဟိုဟာလည်းမမှန်မိညာလည်းမမှန်မိအခါကျပြန်တွေ့တဲ့လူတော်မှမမှန်မိဘူးမမှန်မိမမှန်မိလို့ပဲမြင်ဘူးလို့ပဲနာမည်ဘယ်လိုခေါ်ပါလဲဟိုးဘွားပေါင်းများဆိုတာကိုရထားတာလေကိုခန္ဓာကိုမမှန်မိဘူးအော်ဘုရားနဲ့လည်းမတွေ့ဘူးတော့မရှိတော့ဘူးထင်တာပဲအခါကျစဉ်းစားမိတယ်ငါလီလို့ဘုရားနဲ့တွေ့တဲ့အချိန်မှာမိစ္ဆာတိတိအကြည်စားမဲ့ဖြစ်နေတာမသိခင်ကြည့်တာပြောတာပေါ့နော်ကိုယ်ကိုယ်တိုင်သိမှမသိတာဘုရားဝုမြာဆန့်ကျင်ဘက်တွေလောက်ခဲလားမသိစဉ်းစားမိတာပါဒီတော့ဘဝတွေအတင်ချင်းနဲ့ချီပြီးရှိခဲ့တာနာမှာသစ္စာကိုအသိခဲ့တာလေတကယ်သစ္စာကအသိမခံတာမဟုတ်ဘူးသစ္စာကိုသိခြင်းနဲ့ဆန္ဒမရှိတာဒီကအရအဲ့ကြောင့်ဦးဇင်းတို့ရှာဖွေရတယ်ဘုရားဆိုတဲ့လူကပေါ့နော်သူလည်းပဲဘောဓိကိုယ်ရဲ့သစ္စာသိခင်မှာပေါ့နော်အမှန်တရားကိုသိသိကျင်တာပဲဘာဖြစ်လို့မှန်တရားသိတာသိကျင်တာလဲဆိုတော့ဒုက္ခဆိုတာကြီးကမြင်လိုက်တဲ့အချိန်ကစာပြီပေါ့နော်ဘလို့ချင်းဘူးဒီဒုက္ခမလို့ချင်းဘူးလူတွေမြင်တဲ့ဒုက္ခနဲ့သူမြင်တဲ့ဒုက္ခမတူပြန်ဘူးလူတွေမြင်တဲ့ဒုက္ခဒီအစင်မပြေတာကိုဒုက္ခပဲခေါ်တယ်အာနာကျင်ပြီးအော်ဟစ်နေတာကိုပဲဒုက္ခပဲခေါ်တယ်တော့တော့ဒုက္ခလို့မထင်တော့ဘူးโอ้ติรานะมินดามินาดิโอราซาတွေ့တာပဲโอราကြီးပြန်ကြီးမယ်ဆိုပေါ့เนาะใจချင်းစံမကောင်းတာတော့ใจချင်းစံမကောင်းဘူးဆိုကြတဲ့ကဒုက္ခတမျိုးပေါ့เนาะဒါကြောင့်သူမလို့ချင်းပြန်ဘူးဒုက္ခမလို့ချင်းတော့ဟုတ်ပြီဘာဖြစ်လို့ဒုက္ခကိုလို့ချင်ရတာလဲအဲ့ဒီလို့ချင်တဲ့ဒုက္ခကိုရောဘယ်လိုဘယ်လိုသိအောင်လုပ်အဲ့လိုခြင်းနေပါတယ်ဆိုတဲ့အရာကိုရောပြောင်းလို့ဖြောင်းသူမသိဘူးကြောက်ခဲ့ဘူးတော့ရှိတာပေါ့ဒါပေမဲ့ဘဝတွေကခြားခဲ့ပြီလေပြန်မှတ်မိတော့နေပြန်ပြန်ကျင့်ယူရတာပြန်ကျင့်ယူရတာနော်ဒါကြောင့်သစ္စာမသိရင်လူရောက်ဝင်တယ်ပြောလို့မရဘူးပြန်ဒါဆိုသူတို့လူမဟုတ်ဘူးအခုတော့လူလေသိပြီးရင်မသိတာတော့ဘူးသစ္စာကိုသိထားတဲ့ပုဂ္ဂိုလ်ကသာလူဖြစ်ပြီးလူဖြစ်ပြီးနတ်လူဖြစ်ပြီးပြမလူဖြစ်ပြီးနိုင်မှကြနိုင်တာကိုပြအဲကြောင့်ဒီအမှန်တရားလေးကိုတော့ဒီဘဝမှာသိအောင်လောက်သွားလိုက်ပါသစ္စာဆိုအမှန်တရားဒီလိုမှန်တာမဟုတ်ဘူးเนาะမပြောင်းလဲတဲ့အမှန်တရားသစ္စာအမှန်တရားလုံးဝပြောင်းလဲလုံးဝပြောင်းလဲမှုမရှိတဲ့အမှန်တရားနော်အာဘဝမှာမှန်တာကိုလုပ်ခဲ့ပူပါလေမှန်တယ်လို့လည်းချင်ခဲ့ပူပါလေဒါပေမဲ့အပြည့်အစုံမှန်တာမဟုတ်ဘူးမပြောင်းလဲတဲ့အမှန်တရားမဟုတ်ဘူးလေစဉ်ကမှန်တယ်ထင်တဲ့အရာတွေအသိဉာဏ်ရလာတဲ့အခါမှာမှားနေမှန်သိရတယ်ကိုမှန်တယ်ထင်တဲ့အရာတို့နောက်နောက်စိတ်တွေအေးတဲ့အခါအသိဉာဏ်ရတဲ့အခါမှနိုင်မှန်းသိရတယ်။ဟောအခုပြောတဲ့သစ္စာပေါ့နော်မသိနဲ့အမှန်တရားပဲ။သိတဲ့အခါမှလည်းအမှန်တရားပဲ။ဘတော်မှပြောတယ်လို့ရှိတယ်။ဟုတ်ပြီနော်။ဒါကြောင့်သစ္စာ၄မျိုးရှိတယ်တဲ့။အဲ့ဒီသစ္စာ၄မျိုးကိုဆိုတော့သိထားဖို့အတိတ်ပြတော်လေအဲ့ဒီ၄မျိုးထဲမှာပါဝင်တဲ့၄မျိုးစီပေါ်တော့
ရိဇသမဂ္ဂမကြခင်လာတော့မှာမကြခင်လာတော့မှာအကျေတော့မသိဘူးနော်ပြောပြီးသားအကျေတော့မသိဘူးသင်ပြီးသားလင့်ကိုတော့ပြီးမယ်အဲ့လင့်ကိုတော့နားထောင်ကြပေါ့နော်ဥစဉ်တို့ဒီသင်ခန်းစာထဲမှာရှိတဲ့အတိုင်းသင်သွားမှာပေါ့သန္တရာကိုဖန်တီးပြီးတော့လေသရဝတိကိုလင်းအောင်လုပ်တဲ့သစ္စာဒါလည်းအမှန်တရားပဲအဲ့လိုလန်နေတဲ့သရဝတိကိုချက်ချက်အောင်ပြီးတော့ခန္ဓာပြောက်ပြီးတော့နိဗ္ဗာန်ရောက်အောင်ပို့ပေးတဲ့သစ္စာအမှန်တရားလည်းရှိအမှန်တရားနဲ့မျိုးဟုတ်ပြီနော်အမှန်တရားနှစ်မျိုးကိုဖွဲ့ထုတ်လိုက်တဲ့အခါမှာလယ်သစ္စာနှစ်မျိုးဒုသစ္စာနှစ်မျိုးဒါကြောင့်မို့ပဋိစ္စသမုပ္ပါဒေသနာတော်ကိုဟောတဲ့အခါမှာအနုလုံးပဋိလုံးအနုလုံးမှာဆိုရင်နှစ်ပါးတွေ့တယ်ပဋိလုံးမှာနှစ်ပါးတွေ့တယ်အနုလုံးနှစ်ပါးကလယ်သစ္စာပဋိလုံးနှစ်ပါးကဒုသစ္စာအဲ့ဒါကိုပြန်ပေါင်းနေတော့သစ္စာ၄ပါးသစ္စာ၄ပါးဟုတ်ပြီနော်နံပါတ်၁ဒုက္ခဒုက္ခသစ္စာနဲ့ပေါင်းအမှန်တရားမပြောင်းလဲဘူးကိုယ်မှာပဲဒုက္ခရှိတယ်လို့တွေးတတ်တဲ့လူတွေကကိုယ်စမပြေရင်လေသူမှလည်းဒုက္ခရှိနေတာပါပဲရှင်းမှန်းမသိတာပါ။အော်ဘာပဲပြောပြောလေလူတွေဒုက္ခရောက်တယ်ဆိုတာနတ်တွေကဒုက္ခဗနာမမကိုသိမှာမဟုတ်ပါဘူး။ငါတို့မို့လို့ဒုက္ခရောက်တာပါ။ဒါကြောင့်မို့နတ်ဖြစ်ချင်တယ်ဆန္ဒနဲ့မွေးတတ်တယ်။ကိုမသိတာပါ။နတ်မှလည်းဒုက္ခရှိပါတယ်။အော်လောကီအာယုကမကုံတွေနဲ့နေရတဲ့သရဝတွေမို့လို့လေသူတို့ကဒုက္ခများတာဖြစ်မှာပါဓမ္မအောင်တဲ့နေတော့ဒုက္ခကင်းလောက်ပါတဲ့လေးလို့ကိုကတွေးပြီးပြီးတော့လေမြတ်မဟောမြင့်တယ်မြတ်တယ်တွေးပြန်ရောမြတ်မသည်မှန်ပါတယ်လောကီအာယုံကမ္မကုန်းနဲ့ကင်းတာတော့ဟုတ်ပါပြီဒါပေမဲ့သူလည်းပဲဒုက္ခကြောင်းနေတာအော်ရင်းနေတဲ့လူကတော့ကိုယ်မှာထိုင်တဲ့လူကြည့်ပြီးတော့ခလေသူတို့သိက္ကံကောင်းတာပဲသိက္ကံကောင်းတာပဲငါတို့ရင်းနေတာငါတို့ဒုက္ခများနေတာကိုထင်တာကိုအဲ့ဒီကံဘဝထိုင်တဲ့လူမကြခင်စက်လို့မှမသိဘူးသူ့မှာဒုက္ခရောက်နေတာကိုမှမသိတာကိုကတော့နေနေလို့အာဒီလူလေးငါ့ကိုကုဖို့မရဘူးငါ့ကိုကြည့်ဖို့မရဘူးကိုကထင်တတ်တာကိုပိုလူမလေးဒီတိုင်းပဲကံသားမှာမရှိတဲ့လူတွေကသူ့ကုဖို့မရဘူးပဲ့ဖို့မရဘူးထင်တာမကြတဲ့သူပုံကြပြီးသိမှာပေါ့ခြေလိုက်တစ်စင်းတစ်စင်းတစ်စင်းဒုက္ခတဲ့ဒီကြည့်တယ်ဒါဆိုရင်ဒုက္ခဆိုတဲ့သဘောတရားကိုပေါ့နော်ပရမနဲ့ပြန်ကြည့်မယ်ပရမနတရား၄ပါးရှိတယ်ဆိုတာကမပြီးနဲ့နော်စေစတသိက်ယောက်နိဗ္ဗာန်ပေါ့နော်မပြောင်းမလဲမှန်ကန်တဲ့သဘောတရားထဲမှာဒုက္ခဆိုတာပါနေတယ်ဒါကြောင့်ပရမန်သိမှနိဗ္ဗာန်ကနိကလို့ရတာမျိုးဟုတ်ပြီနော်ဒုက္ခကိုစဉ်းလို့ကြည့်တဲ့အခါမှာဘုရားတော်နာရာကျင်တာ၊ကြိုက်တာခက်တာလည်းပဲဒုက္ခလို့ထင်တာကိုနာရာကျင်တာ၊ကြိုက်တာခက်တာတသက်ဒုက္ခမဟုတ်ပါဘူးတဲ့ပရမတ်နဲ့ကြည့်လိုက်တဲ့အခါမှာဒုက္ခဆိုတာဒါတွေလဲဒုက္ခပါပဲကြည့်အောင်ဒုက္ခသစ္စာဒုက္ခအမှန်တရားဒီတဲ့စိတ်ထဲမှာလောကီစိတ်ချစ်စဲဒီမှာကြွပြီးအမှန်အဲ့မှာဒီမှာကြွပြီးဒုက္ခသစ္စာဆိုတာကိုသိထားဖို့လောကီစိတ်80ပါးအာကုသို82ပါးလည်းဒုက္ခပဲလူတွေကလေအာကုသို့ဖြစ်နေမှဒုက္ခရောက်တယ်လို့ထင်တာကိုပြန်အာရစိတ်80ပါးလည်းဒုက္ခဘာဖြစ်လို့အာရစိတ်ကိုကြတော့ဒုက္ခလို့ပြောတာတော့အာကုသို့ကဒုက္ခမဟုတ်ဘူးလို့ပြောရင်တော့ငင်းစရာရှိသေးတယ်ဒါအာကုသို့ကနာရာကျင်တာ၊ကြိုက်တာ၊ခဲတာကိုဖြစ်စေတာလေသူကြတော့ဒုက္ခလို့ပြောတာလက်ခံတယ်။ဘာဖြစ်လို့အာရစိတ်ကဒုက္ခဖြစ်ရတာတော့။ဘာဖြစ်လို့ဒုက္ခသစ္စာဖြစ်ရတာတော့။မှန်တယ်။မစ္စည်းလေးပိတ်ပြီးတော့ငိမ့်တာနဲ့မစ္စည်းဖွင့်ကြည့်တာမတူဘူး။ကြည့်ခြင်းတဲ့ချိန်မှသာမပင်မန်းဘူးထင်ပေမဲ့ပင်မန်းတဲ့အခါမှာကြည့်ရတာပိုပင်မန်းတယ်ဒီ။အဲဒါဦးလီမစ္စည်းနင်းနင်းကမွန်တပင်းကဦးလီဒီမစ္စည်းနဲ့ပဲကြည့်ခဲ့တာပဲ။ဒီနားနဲ့ပဲကြားခဲ့တာပဲ။ကြိုင်လေကိုမကြင်တဲ့တန်ကြမလို့ဒုက္ခရောက်လို့မပြောပါနဲ့တော့ကွာမပြောပါနဲ့တော့မကြားမရစေနဲ့တော့မကြားမရစေနဲ့တော့ငါနာကိုအာအလုံးမြတ်ဖောက်ပြလိုက်မှအမျိုးမျိုးပေါ်တော့အတန်ဆိုတာလေ
တကယ်တည်းစဉ်းစားကြည့်ပေါ့နော်ဒီဥစဉ်တို့ပြည့်စည်တကူနဲ့ပြည့်တယ်လို့နာတာမှမဟုတ်တာအတန်နဲ့လေဒါပေမဲ့ပြည့်စည်နဲ့ပြည့်တာတဲ့ပူနာတယ်အဲ့ဒါသူကြိုပြောတယ်မလားရိုက်စက်ကြီးရိုက်လိုက်ပါကွာပြည့်တာပြည့်တာလုံးနေပါနဲ့အရိုက်ပဲခံလိုက်မယ်ကြိုက်တာတစ်ခါပဲနာတာအဲ့ဒါကိုပို့ရင်ပျောက်သွားတာပေါ်လို့မပြောက်ဘူးတဲ့နော်ကန်ကြည့်ပါစတဲ့ကထွက်တာလေပဲလေသူနာကြတာလေတံပဲလေအဲ့ဒီလေတံဘာဖြစ်လို့နာကျင်တာတော့အဲ့မှာအိုက်စိတ်ပေါ့ဗျာနော်အိုက်စိတ်ဆိုတာကမြင်ကြနံစတင်တဲ့ပတ်သက်ပြီးဖြစ်တဲ့စိတ်မျိုးစားကိုဗျာသူလည်းပဲလောကီစိတ်နော်သူကလောကီစိတ်ရှိစရပါဘူးရှိကြလိုက်တာပေါ့တဲ့အဘုဒ္ဓစေဆန္နပါနေအာဟေစေဆရှင်ပါသုံးကာမသောကနာစေ24ပါလေရူပစေဆန္နပါငါအာရူပစေဆန္နပါစုစုပေါင်း82ပါရှိကိုကကိုခံရလို့ဒါဒုက္ခရောက်တယ်ထင်တာကိုလိုပဲခံတဲ့လူရှိတယ်ကြည့်လိုက်ပြမပဲကြည့်လိုက်ဒါမျိုးမှာဒါမျိုးမှာဒါကလူနဲ့ဒါကအပင်အိုက်စိတ်ကတော့ပါတာကိုဟောနော်သူကတော့ပါလျာကိုအဲအပင်ကလူကတော့သူပြောမှာဘုံမင်းငါဒုက္ခရောက်လိုက်တာလူကလည်းပြန်ပြောတယ်ငါလည်းဒုက္ခရောက်နေတာပဲငါဒုက္ခပူကြီးပါတယ်ကွာပြောတယ်ဒုက္ခကြီးတဲ့ဆိုမရှိပါဘူးဒုက္ခရောက်တာပဲရှိတာပါတခါကျရင်လေကိုကအရေးထဲမှာနေပြီးတော့အလုံးလုံးနေကြလူဆိုတော့လေအတတတတလေးလုံးနေရတာကိုအာနေမှုထဲမှာလောက်တဲ့လူကတော့ပင်မန်းလေအဲ့ဒီမူထဲကလူဒီထဲထည့်ပြီးတော့သူ့ကိုခိုင်းဒီထဲလူကလူထဲသွားနေအောင်ပြန်မှန်းလိုက်တယ်ဘာဖြစ်လို့လဲစိတ်နဲ့လောလောရတာရဲ့ရုပ်နဲ့လောလောရတာသူ့လို့ကို तू ကတော့ပြန်မှန်းတဲ့ထင်တာကြီးမယ်လေတကယ်တကယ်ပြန်သွားလို့ကြည့်တူတူပဲပြန်မှန်းတာကြီးပဲဘယ်ဟာမှတက်တာလည်းမရှိဘူးဒါပေမဲ့ကိုကြည့်လိုက်တဲ့အခါမှာအော်သူတို့ကြာတက်တာလိုက်တာတက်တာလိုက်တာဆိုတဲ့ဒီအောင်လောက်လိုက်နာသိပူတာအာရုံခန်းထဲမှာထိုင်ပြီးလှုပ်တဲ့ပုဂ္ဂိုလ်ကပစ္စည်းထမ်းတဲ့လူလောက်မခက်ခဲဘူးပစ္စည်းထမ်းတာပစ္စည်းထမ်းပြီးချပြင်းပြီးပြီသူကိစ္စဒီမှာအလုပ်ကိုပြန်အပ်ပြီးတာတော့မှလေဥမာစစ်စစ်ပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်နေလောက်တာအဲ့ဒါကြောင့်အလုပ်ခဏခဏပြောင်းကြတာပေါ့မခံနိုင်ဘူးလေဟုတ်တယ်မလားအဲ့ဒါလူနဲ့နတ်ကတော့အပနဲ့ဆိုင်ပေါ့ဒီမှာနဲ့ဆိုင်တော့သူကဒုက္ခနာတာပေါ့အပနဲ့ဆိုင်ဒုက္ခသက်သာတယ်ပေါ့ဒုက္ခသက်သာတယ်ပြောရတာလေဒုက္ခလွတ်တယ်လို့ပြောတာမှမဟုတ်တာဒုက္ခကိုပြောတဲ့ခါမှာပေါ့နော်နာရကျင်တာကြိုက်တာခက်တာခဏထားလိုက်မကြခဲ့ဝါကြွတော့ဘူးဝါဆိုလာပြီးနေမှာဟောတဲ့တရားကိုဒုက္ခဆိုတာသိရင်တော်ပြီစာတိပိဒုက္ခဝါရတာဒုက္ခတစ်ခုဒါအလုံးဝါရစီတာစာမိဒုက္ခဘွားရလို့ပူတာပြတိမိဒုက္ခခန္ဓာရလို့နာတာမရဏမိဒုက္ခအသက်ရှင်လို့သိတာဒီတည်းဒုက္ခမှမို့လားဒုက္ခတွေအဲ့ဒါအားလုံးသူကလုပ်ပြီးဆိုလောကီစိတ်ရှိစပါလုပ်ပြီးတာဒါမှမြင်ရလားမမြင်ဘူးဒုက္ခဆိုတာမြင်မှနာတာမဟုတ်ဘူးမြင်မှကြောက်တာမဟုတ်ဘူးအိုးသိခြင်းတွေကမြင်နေလို့လားမမြင်ဘူးနောက်ကုစလို့ကြောက်နေရတာပဲနာခြင်းတွေရောမမြင်ဘူးဒါမှကြောက်နေရတာပဲဘာဖြစ်လို့သူရဲ့သဘာဝကဒုက္ခဖြစ်နေတယ်။ဒါကြောင့်ဒုက္ခဆိုတဲ့ကလုံးကိုသူဘာသာပြန်တဲ့ခါမှာပေါ့နော်။ဒုက္ခကိုညှင်းဆန်တာလေ။ဘုသူဒီမဲ့လေးနဲ့အပြန်ပြည့်ကြည့်ပေါ့နော်။ဒုက္ခကိုညှင်းဆန်တာလေ။ကောင်းတာအလုံးကိုညှင်းတာလား။ဆုလိုတာမကောင်းတာအလုံးကိုပြောတာ။အာရှင်မြတ်ကဒုက္ခမဟုတ်ပါဘူး။ဒုက္ခမှမသိတာ။ဒုက္ခမဟုတ်တာ။ဒုက္ခမှမသိတာ။အဲ့ဒါဆိုသိအောင်လုပ်ရတာဟုတ်ဗျဒါစိတ်ထဲမှာတော့လောကီစိတ်ရှိစတဲ့ဘာပဲပြောသေးတာအာကြံသေးတယ်စိတ်သေးကြံသေးတယ်
ပြီးရုပ်ကြံသေးတာဗျာကြည့်အမှန်ကာမတော့မနာမှာကုသိုလ်ရှိပါဝိပယရှိပါကိရိယာရှိပါကုသိုလ်ရှိပါနဲ့ဒုက္ခပဲဝိပယရှိပါနဲ့ဒုက္ခပဲကိရိယာရှိပါနဲ့ဒုက္ခပဲကိရိယာဆိုယန္နာမှာဖြစ်တာလေယန္နာမှာဖြစ်ဖြစ်ဘုသူမှာဖြစ်ဖြစ်မြင်ရတာကြားရတာသွားလာလာတာစားရတော့တာကဒုက္ခတစ်မျိုးလေအာယန္နာပဲအိုရင်အိုပေါ့နာကျင်နာပေါ့ဆိုအာကြံကြံဖန်ဖန်သူတို့ကမအိုခြင်းမနာခြင်းမသိခြင်းတာဒါပေမဲ့အိုနေတာလည်းသိနေတာဒါဆိုရှင်များရေသူဒုက္ခရောက်လို့လားဆိုစိတ်ကဒုက္ခမရောက်မယ်ယောက်ကဒုက္ခရောက်တယ်လေဟောဆံပေါ့နော်အဲကြောင့်လောကီစိတ်80ပါးဒုက္ခသစ္စာမပြောင်းလဲဘူးမနဲ့သွားကြည့်တခြားဟာနဲ့မကြည့်နဲ့နော်ဇာတိပိဒုက္ခဇရာပိဒုက္ခဗျာတိပိဒုက္ခမရဏမိဒုက္ခနဲ့သွားကြည့်အဲ့ဒါမှဒုက္ခအစစ်ဆိုတာသွားတွေ့တာကိုကငတ်နေလို့ဒုက္ခလို့ပြောတာကိုမသေခဏိဒုက္ခရောက်တာကြောင့်ကိုမသိအဲ့နတ်တွေကြည့်ပါလားနတ်တွေသေခဏိကြသိချောက်တာပဲတဲ့ကိုကတော့ဒီမှာငတ်မှာအကြောင်းနော်ဟိုမှာသေမှာကိုကြောက်နေတာနတ်ပြ6ထန်းပြတစ်ထက်တည်းမဟုတ်ဘူး6ထန်းအမလေးကြွေတယ်ဆိုတာတစ်ခါလေးမှကြွေတယ်လို့ပြောရင်ပြောမှာပေါ့တကယ်ကနှက်တွေနှက်သက်ကြွေနေတာအချိန်တိုင်းကြွေတာပဲဒီအဲ့ဒါကိုကငဲ့ပြီးတော့ဒုက္ခရောက်တယ်လို့တွေးနေကြမှာဟိုမှာသေပြီးတော့အပယ်ကျတော့မှာလေအဲကြောင့်ဟိုအာကြောက်တာတဲ့ငါသေတော့မှာကိုလိုမဟုတ်ဘူးသူတို့ကသေမှသိနေတာဟိုးညာကြောက်တာတဲ့အာဒါဆိုရင်ပေါ်ကတော့တူတူပေါ့သေမှကိုသိတာရေဟိုသူတို့တော်သေးတယ်ပေါ့ပြမပြည့်သိပြီလူဖြစ်သေးတာကိုအဲ့လို short တွေလို့ဒုက္ခလူဘာဝမင်းလို့ကောင်းပြောရတော့ဘာဒုက္ခဘရောဘာကင်းမှာမဟုတ်ဂျေစုတင်ပါတယ်မင်းရှိလို့ငါမင်းကိုဒုက္ခပေးလို့ရတာမင်းသာအသိရှိရင်ငါဒုက္ခပြောက်တာကြာဘုံမင်းဒုက္ခခံနေလို့ငါဒုက္ခမပြောက်တာဂျေစုပါရှက်ရှက်နေလုံးလုံးဒါကြောင့်သူကအဝိဇ္ဇာနဲ့တဏှာကိုထွက်ပြလိုက်တာအာဒုက္ခမန်မတိအဝိဇ္ဇာမသိတော့ဘာဖြစ်လဲကြာဤတနာကြည့်လေအပေကြာမှာကိုသာကြောက်တာလူဖြစ်မှာနတ်ဖြစ်မှာမကြောက်ရချာမကြောက်ပါဇာတိပိဒုက္ခံဒါကြောင့်မို့ဒါနာလုပ်တယ်အမလေးလူချမ်းသာနတ်ချမ်းသာအဲ့လိုအညာခံရတာကဝိဇ္ဇာအာနာကျဲအဲ့လိုအညာခံပြီးကြိုက်တာကတဏှာရဲ့အာပါကျဲကြည့်ပါလားအဲ့ဒီလိုအပေတဲ့ဆိုင်နော်မရှိဘူးဒုက္ခပဲဟုတ်ပြီနော်ဒါစိတ်ချက်ကပြီးရင်စိတ်ပိုင်စတိကတွဲရပါလာတာပဲစတိကခြံပြလို့မရဘူးစိတ်မှန်တဲ့များစတိနဲ့တွဲရဒါကြောင့်မို့မနာယနာဓမ္မယနာဟုတ်ပြီနော်မနောတဓမ္မတသဘာဝပဲမနောတတိတတ်တယ်ဓမ္မတအဲ့သိအောင်လုပ်ပြတတ်တယ်သူကတွဲရသွားတာဟုတ်ပြီနော်ဒါဆိုတော့ခုဒါမနောတ္တပေါ့နော်ပါလာမလဲဓမ္မတ္တလာမှာပေါ့အာမနာယတနာလေပါလားဓမ္မယနာလာမှာသူကကင်းလို့မရဒါကြောင့်မို့စိတ်ကိုချက်တဲ့သဘောတည်းစိတ္တတည်းလို့ပြောတာပေါ့ဟုတ်ပြီနော်အဲ့ဆိုတော့လောကီစိတ်80ပါးနဲ့အတူဖြစ်မဲ့စိတ္တ52ပါးပါပဲတကယ်တော့ဒါပေမဲ့ဒုက္ခလို့ပြောတာဖြစ်တဲ့အတွက်52ပါးပဲကျန်ဘာကျင်မလဲဆိုလောဘကျင်နိုင်ပါလောဘခြင်းစေတဲ့50တပါးအဲ့ဒါလည်းဒုက္ခပဲအာမဟုတ်သေးဘူးရှင်များအဲ့ထက်မှာကုသိုလ်စေတိတ်ပါတယ်ဒါဒုက္ခဖြစ်တယ်ဘူးဒီတော့မှကုသိုလ်စေမပါဘူးလားပါတာပေါ့ရူပစေအရူပစေဘယ်တော့မှထားမှာဘလောက်ပဲကုသိုလ်ဖြစ်နေဖြစ်နေနော်မစီလီမင်းလေးရှောင်းကြည့်တာအဝိဇ္ဇာအလံနဲ့သင်္ခါရတဏ္ဍာကာမဘဝသင်္ခါရမှာဘုဒ္ဓအဘုဒ္ဓပါပိတာအောက်ပြီနော်ကာမဘဝမှာကံဆိုတာဘုဒ္ဓအဘုဒ္ဓပါပိတာဘုသူကောင်းဆောင်အဝိဇ္ဇာနာကောင်းဆောင်ပါပြောခြင်းသေးတော့ဟင်ဒါကိုဒုက္ခလို့ထင်မှားပြီမပေါ့ဒါပေမဲ့အဲ့လိုထင်အောင်ကဆောင်းရင်ပြနေတာအဝိဇ္ဇာ
အဲ့လိုထင်ပြီးလို့တက်သွားတာကတဏ္ဏအာချက်အောင်လည်းပြောတတ်တယ်ကြွေအောင်လည်းပဲလုပ်တတ်တယ်ဒါကြောင့်မိုလီဥစ္စာဘလောက်ပဲတရားကိုနားတယ်ပြောပြောဘလောက်ပဲတရားကျင့်တယ်ပြောပြောခန္ဓာကိုမြင်ဆန်းတယ်ဆိုတော့တဏ္ဏမြင်ဆန်းတယ်ဘယ်နဲ့ပြင်ပလာတယ်ပြင်ပလေရောကောင်းတော့ကောင်းတယ်အဲ့ဒီချိန်တွင်းမှာဖြစ်သွားတဲ့ကိလေသာကိုမသိနိုင်ဘူးကောင်းပြီဘာဖြစ်လဲနောက်တစ်ခါပြန်စုမှာပေါ့အာပြန်စုမှာပေါ့ဆိုတာအရင်ကစုပြီးသားရှင်ပုံမကောင်းဘူးလားအပြန်စုမှာပေါ့ကြိုက်တယ်အဝိဇ္ဇာမျိုးလားမင်းလိုအကြိုက်လိုက်နေတဲ့ပုံပုံတွေငါကမဲ့တော့တာသိပ်လွယ်လာပြီကြည့်တယ်အခုတော့ပြောချင်ဘူးဖြားတဲ့ကုသိုလ်တော့ကုသိုလ်မသေးဘူးလားသေးတာပေါ့ပြုတ်ပြီးသားလေဇာတိပိဒုက္ခဇာတိနဲ့တွဲနေတာဇရမရဏဒါကြောင့်မို့ဇာတိပိစရာဇရမရဏတွဲပြီးသားမင်းမသိလေငါကမင်းအနေယူလို့ရလိမ့်ပဲတဲ့ဒါကြောင့်မို့ပညာမင်းပေါ်တဲ့အသိမကြွတဲ့ပုံပေါ်တွေကိုလူမိုက်ဝေးအနေယူလို့ရတာရက်ဆက်သူတွေအနေယူလို့ရတာယုံရတာပဲလေပြောမူသားကြီးဖြစ်မှန်းသိတာတော့မှဘာပဲပြောပြောနေအကောင်းကြီးတော့ရှိလာအောင်ပါဘလောက်တနာစရာကောင်းပါပလဲမြင်နေတာတော့မှရှော့လို့ကောင်းလာမှာပါလေဆုတောင်းနော်အဲလိုဒုက္ခကိုဒုက္ခမှမသိလို့ကိုဒုက္ခရောက်နေတာတော်တော်ကြံသေးတယ်မပြီးသေးဘူးပရမတ္တတရားထဲမှာယုံ28ပါယုံ28ပါအဲ့အလုံးဒုက္ခသစ္စာပဲစိတ်လည်းဒုက္ခသစ္စာစိတ်တည်းလည်းဒုက္ခသစ္စာရုပ်လည်းဒုက္ခသစ္စာစိတ်တည်းတော့မဟုတ်ဘူးဟောပြီနော်စိတ်တည်းတိုင်းတော့မဟုတ်ဘူးဒါပေမဲ့ရုပ်အလုံးတော့ဒုက္ခသစ္စာပဲစိတ်ထဲမှာလောကုတ္တရာစိတ်၈ပါးဒုက္ခသစ္စာမဟုတ်ဘူးစိတ်တည်းထဲမှာလောဘစိတ်၈ပါးဒုက္ခသစ္စာမဟုတ်ဘူးအဲ့ဆိုရင်ရှင်ကောင်းတာပါတယ်ပေါ့ဟုတ်တယ်တတပါလေတတိပါလေဝိအကုန်ပါတာတော့ကောင်းတာသတ္တရှိုံနဲ့ဒုက္ခလွတ်မလို့သူပြောတော့တတကပညာနဲ့တွေ့ရတယ်တတပတိနဲ့တွေ့ရတယ်အဲ့ဒါမှပို့ပြည့်တယ်လွတ်တာလေဘောဓိပက္ခယသင်္ကမာသင်ခဲ့ပြီးပြီးသားတတတစ်လုံးတည်းနဲ့တော့တတနေခဲ့ပါပညာတစ်လုံးတည်းနဲ့နေခဲ့ပါပါတာဘောပါတာဘောကြာကြတော့သိနေနော်ယောနစ်28ပါတော့ပြောစရာမလိုတော့ပါဘူးဥစ္စာခန္ဓာကိုယ်တစ်ခုလုံးဥစ္စာခန္ဓာကိုယ်မှာဆိုရုပ်နဲ့ဆက်တဲ့ဆိုတာပါရှိတော့ကြားမှာပြောတာအမျိုးသမီးမှာလည်း28ပါအမျိုးသားမှာလည်း28ပါ28ပါရှိကြတဲ့ကစိတ်စိတ်တွေဖယ်လိုက်အောင်ဒုက္ခလုံးကြီးဘာဖြစ်လို့လဲဥစ္စာအရေးတွေတွန့်လာတာအသားတွေတွဲလာတာအယူတွေပြော့လာတာအဲ့ဒါအားလုံးအဲ့ဒါမလေးယောဂလိုပြောလို့မရသေးဘူးပေါ့နော်။ဘိုက်ထဲမှာမမြင်ရပဲနဲ့လေဖြစ်တဲ့ယောဂါတွေအာစရိပစ္စည်းဓာတ်တွေစုံစိနေတာပဲ။ဒါကြောင့်မို့လို့အခုဆရာဝန်တွေဈေးကူတယ်ဆိုတာရုပ်တော့ခောက်ကိုကြည့်တာပါ။စိတ်ဒုက္ခဘယ်သူမှမကူပါဘူး။ပြောမှာပေါ့ရွာသားကြီးကကူတယ်ဒါယူသွားပြီ။တော့ကပြည့်တဲ့လူဘာနဲ့ကူမှာတော့။ကန့်ချီအဲ့ဒါဒုက္ခလို့ဘယ်သူမှပြောဘူးလေအခုအဆင်မပြေဘူးဆင်မပြေကြဘူးအာမယုံမရှိနဲ့အဲ့အဆင်မပြေတာကဒုက္ခပဲလေယံပိစ္ဆနာလည်းပရိတံပိဒုက္ခံဟောဟောချစ်တဲ့သူနဲ့ဝေးသွားတယ်ဒီလိုလိုဆိုဟောခွာရင်ဒုက္ခပဲလေရုပ်ဒုက္ခရောမဟုတ်ဘူးစိတ်ဒုက္ခရောပါလားဒါပဲဘာပဲသိကူတာအခုထွင်ထားတဲ့စေအာလုံးဟာကျောက်ကျောက်ကကိုကိုပို့တယ်စေရောဘာကြည့်စေအောင်ပါတော့စေအားဘောရောဆံဝင်ဆိုတော့လက်ခံပါပဲလေပြောပါအာယောကဖြစ်တော့တကယ်သူဆံဝင်ဆိုကျွန်တော်ပြောစရာမလိုဘူးခင်ဗျဆံဝင်သိရမှာပေါ့ဒီကောင်ချုပ်ပြီးတော့အဲ့ထိုးတယ်ဆိုအဲ့လိုလို့မရဘူးလေကိုကပြောမှသူကကျွန်တော်လည်းခေါင်းလေးကိုက်တယ်ဆိုအော်လာခေါင်းကိုက်တယ်ခေါင်းကိုက်တယ်ခေါင်းဆန်တာလေအဲ့လိုမျိုးပဲねကျွန်တော်လေးဘာပဲလို့လို့အဆင်မပြေတော့လေတော့ကဖြစ်နေတာ
အဲ့ဒါလေးဆုံးပြန်ခံချပါရမှာငါတို့ဆေးရောက်မှာအဲ့ဒါမသိဘူးငါတို့ဆေးရောက်ခွဲတာစိတ်တာရိုက်တာနှက်တာထူတာသင်တာတော့မဟုတ်ကျွန်တော်မှာအဲ့ဒီရုပ်ပိုင်းဆိုင်ရုပ်ကဘာမှမရှိဘူးညကျွန်တော်လေးဒီအမြာခုမှကြုံနေမှာလားကျုပ်ကဆံဝင်ဖြစ်တဲ့ကြုံနေပြီးရယ်မှနေရစိတ်တော့ကအဲ့တော့ကိုလူရဲ့ဒုက္ခလို့မထင်ဘူးလေလုံးဝမခံနိုင်မှဒုက္ခလို့ထင်တာမဟုတ်ဘူးဗျပြီးရေဟိဝိပယောကောအပိယိတံပယောကောယပိဿံနာလပတိတံပိဒုက္ခန္တဒုက္ခအသေးစားလေးတွေမမြင်လို့ဒါဒုက္ခလို့မထင်ဘူးဒါဖြစ်ရှင်းရတယ်ပေါ့မဖြစ်ရှင်းရပါလို့တတ်သေးတယ်မှာပေါ့တတ်သေးလို့ဒီလိုတော့ဘဝဘဝလာမှာကိုဗျာနော်ဒါကြောင့်မို့ဒုက္ခဆိုတာဟာအဆင်ပြေတာပြောတာမို့အဆင်မပြေတာအလုံးဟာဒုက္ခပဲနာရကျင်တာသက်သက်မို့ဒါကြောင့်မို့ဒုက္ခကိုမြင်အောင်ဆိုပြောတာရှိတယ်ဒုက္ခဒုက္ခအနာဘောဒုက္ခကြတဲ့ဒုက္ခမျိုးအနာဘောကြမှာတော့နာရောဗျာခွေးဆိုရင်ဂိင္ဂိအောမှာပေါ့အလူဆိုအာအောမှာပေါ့ဒါဒုက္ခဒုက္ခအဲ့ဒါတရားရမယ်ဒုက္ခမဟုတ်ဘူးကုသကလွယ်ပါတယ်လူတိုင်းသိပါတယ်နောက်ထပ်ဝိပရိနာမဒုက္ခဟောက်ပြန်လာတာဟောဖလူးဖီဘာတို့ဟုတ်ပီတို့ပီနေရတာပေးကြည့်လိုက်မဲယောဂဖြစ်တယ်မထင်ရဘူးသူအပြောမပြေဒီလိုဒီလိုလောက်နေတာနိမဲဘာလို့ဖြစ်လာငါပြီးနေတာပြီးတော့ဘာပြောပြီးပေါ်ပြောတာဟုတ်ဘူး positive လို့ပြောတာဟောပြနေတာလေကိုကသာပြောနေပြီမဲ့အထက်ကသိစင်မပြေခြင်းဘူးဖျားတယ်သာပြောတာမင်းကြည့်ရတာမဟုတ်ဘူးကွာကိုကမင်းမျက်နှာရအကောင်းကြီးပါဆိုကိုပဲသိတာလေသူမသိဘူးဒုက္ခဒုက္ခကျတော့လူတိုင်းသိတယ်ဂိန်းအော်မာတော့ဒီကွက်နာလို့ပေါ့ဗျာတန်မေးစရာမှမလိုပဲနဲ့အာအော်မာတော့ဒီကောင်ဒုက္ခရောက်လို့ပေါ့ခက်နေတာသွားနေတာလေဖောက်ပြန်မှန်းဒီဖောက်ပြန်နေတချို့တွေဘိုင်းအောင်တာမျိုးတချို့တွေငေါက်ကြိုက်တာမျိုးရှိတယ်ဘယ်သူသိလို့ဘယ်သူမှမသိဘူးဒါမှပြောင်းလဲပြီးတော့ဖောက်ပြန်နေတာဇာတူလူကြောင့်ပဲဖြစ်ဖြစ်တခုခုကြောင့်ပဲဖြစ်ဖြစ်ပေါ့ဗျာဘယ်သူသိဆရာတော်ပြောကျွန်တော်ငေါက်ကြိုက်လို့ပါခင်ဗျာမျက်နှာကြည့်ရငေါက်မသိတာပါနော်ဒါဝိပရိနာမဒုက္ခနောက်ထပ်သင်္ခါရဒုက္ခနိဗ္ဗာန်ခီးကိုသွားမယ်ပုဂ္ဂိုလ်တယောက်ပါဒုက္ခဒုက္ခသိလို့မရပါဘူးဝိပရိနာမဒုက္ခသိလို့မရပါဘူးဘာဖြစ်အဲ့ဒါခဏလေးနဲ့ပြောက်သွားတာလုံးဝပြောင်းလဲမှုမရှိဘဲနဲ့အမြဲတမ်းဖောက်ပြန်ပြီးတော့ပြည့်စုံနေတဲ့သဘောရှိပါတယ်အဲ့ဒါဒုက္ခသစ္စာအစ်အဲ့ဒါကြောင့်သင်္ခါရဒုက္ခပြောတာသင်္ခါရသင်္ခါရပြောရင်ရေရာပြီးတော့စေရာကိုသဘောမဟုတ်တာဦးဇနောကဟိုးခြင်းကိုသူကဟိုးလာဦးဇနောအစဉ်ပြေခြင်းနဲ့သူကအစဉ်မပြေဘူးအဲ့ဒီသဘောကအနတ္တခေါ်တယ်ဒါပြင်မလို့ရေးလိုက်တာလေအနေစာဒုက္ခအနတ္တကိုသင်္ခါရကိုခေါ်တယ်အဲအဲ့ဒါကိုမြင်မှဒါမှဒုက္ခပါလားဆိုအဲအဲ့လိုမြင်စေချင်တာအဲ့ဒါကြောင့်သမ္မတနာဉာဏ်နဲ့သွားမြင်တာအာနာမရူပပရိစ္ဆေဒဉာဏ်နဲ့တော့မြင်ပိစပိကလားဘာလို့သွားမြင်ပါသမ္မတနာဉာဏ်နာမလူလူလေးမို့လို့လေအထေမယွေးကျန်တက်ပြီးတော့လှုပ်ချင်တာလှုပ်တတ်သေးတယ်အဲဒါကြောင့်နောက်ထပ်ပြန်အုပ်တယ်ပတိသိခဉာဏ်ဆိုတာမြန်စစ်စဘာမလီအဲနောက်ထပ်ပြန်ဥဒ္ဒါကသင်္ခါရုပ္ပခာဉဏ်ပြီးမှအနုရောမဉဏ်အာပြီးမှဂောဒရဘူးဉဏ်ပြီးမှမေဉဏ်ဒီလိုလာတာကိုဗျာဒါဆိုရင်ဒီဒုက္ခကိုဒုက္ခအစိပါလို့သိတဲ့ဉဏ်ကိုပြောပါဆိုရင်တော့အတိသင်္ခာဉဏ်စစ်စစ်ပဲဒုက္ခပါလို့သိယုံသိတာကသမဏဉဏ်ဒုက္ခတွေပါလားလို့ဖြံပြီးသိတာကအူရယာဘယဉ္စစတာအာကြောဘယကြောက်လိုက်တာမဲကြောက်လိုက်တာပြောတယ်တရားမထိုင်တဲ့ခါမှာပြန်ကြောက်သွားတာမျိုးနော်ဒါကြောင့်မို့ဒုက္ခပါလားသိဖို့တွင်တရားခြင်းပါ
မတရားခြင်းတို့ဒုက္ခကိုမသိဘူးကြည်လိုက်မတရားလုပ်တဲ့ပုဂ္ဂိုလ်တွေဒုက္ခကိုရောက်မှာသိပြီးတော့သိစေခြင်းတာပေါ့မသိကြဘူးလေဟုတ်ပြီနော်ဒုက္ခသစ္စာမပြောင်းလဲဘူးနော်အာခန္ဓာမှာပြောင်းသွားတာဒုက္ခအပြောင်းဖို့ရမနော်ဒုက္ခသစ္စာဆိုတာဟာလောကီစိတ်82ပါးရေလောဘခြင်းနဲ့စိတ်တည်း52ပါးရေဒုက္ခ28ပါးရေအဲ့ဒီသဘောတရားအလုံးကိုပါဟောဒုက္ခသစ္စာကိုခေါ်တယ်ဟုတ်ပြီနော်လောကီ82နောကျေစေတေမာဇတိယောသစ္စေအရဒုက္ခသစ္စာနောဒီလောက်အကျေရှင်တော်ပေါ့နော်နောက်ထပ်လာမယ်သမုဒိယနံပါတ်2သမုဒိယသစ္စာသူကတော့ဒဲပဲဒုက္ခဖြစ်ကြောင်းဖြစ်တဲ့ကနာဆိုတဲ့လောဘစိတ်တည်းတဲ့ဒေကောင်းရင်လောဘစိတ်တည်းပေါ်ပြာလောဘစိတ်တည်းနှလုံးတည်းသူ့ကိုတဏှာလို့လည်းခေါ်တယ်เนาะဘာဖြစ်လို့တဏှာခေါ်တာလဲဒုက္ခမမတိသွားကြိုက်မိတာသွားကြိုက်ပြီးတော့ဘာဖြစ်လဲဒုက္ခပြန်ဖြည့်သူက producer ခေါ်တယ်ဒုက္ခကို produce လုပ်တာသူအဲ့ဒါသူ့ကိုမှုဖောက်ပေးတာသူအဝိဇ္ဇာခေါ်ရအဝိဇ္ဇာနော်အဲ့အဝိဇ္ဇာလို့ဆိုတော့ထပ်မပြောထားဘူးလေသမုဒိယလို့ပြောကြတဲ့ကစဉ်းစားစရာမလိုတော့ဘူးဒါဆိုအဝိဇ္ဇာပါတော့ရပါပါဘောဟာဘောဟာစိတ်ပြောမလားရမောမစိတ်ဒုက္ခပဲပြီးတော့ဗာလဲမောဟစိတ်သိဒုက္ခပဲတခြားမှာတော့မရှာနဲ့တော့ဒုက္ခထဲမှာဟုတ်ပြီနော်မတိလို့ဒုက္ခဖြစ်တာမဟုတ်ဘူးသွားကြိုက်ပြီးလို့ဒုက္ခဖြစ်တာဟုတ်ပြီနော်အဲဆိုရင်ကြိုက်မိတာကဒုက္ခဖြစ်ခြင်းရဲ့အကြောင်းမတိတာကဒုက္ခရမယ်နော်မတိတာကဒုက္ခကြိုက်မိတာကဒုက္ခဖြစ်ခြင်းရဲ့အကြောင်းပြီးပြီအဲမှာသွားတာပဲဒါကြောင့်မူဆုံးတို့ဖြစ်ခြင်းနဲ့လက်ဖြစ်ခြင်းနဲ့ဒီမှာဖြစ်ခြင်းနဲ့ချမ်းသာခြင်းနဲ့ဆိုအားလုံးဟာသမုဒိယလာအဲ့ဒါမှဖြစ်တယ်ဆင်းရဲမချမ်းသာခြင်းနဲ့လူဆင်းရဲပေါ့လူဖြစ်ခြင်းနဲ့မလားကိုယ့်ကိုဖြစ်ပေါ့မဖြစ်လို့အမိတို့ဘာပြောမှာတော့ဘဝနဲ့ပပီးငါလူဖြစ်ခြင်းနာနည်းနည်းလေးစာရကြည့်အောင်ငါမွေးမဲ့အမိနဲ့ကြည့်အောင်ငါမွေးမဲ့အမိပိန်ပိန်လေးဖြည့်ပြီးတော့အသက်ကြီးမှမွေးမဲ့ဆိုသူဘလောက်တော့ခေါ်ရမလဲနည်းနည်းစဉ်းစားပြန်စဉ်းစားကြည့်လေကိုယ်လည်းပြောထားတာမဟုတ်ဘူးပထမဆုံးမွေးမဲ့သားကျွန်တော်ပဲဖြစ်ရမယ်သူတို့ပြောထားလို့ပုံမပုံမမွေးမဲ့ဆိုရင်ပြီးပြီအယူအမမာနဲ့တော့တခါကျကိုယ်မွေးနေသူကသေအောင်ပါအာကိုယ်လူဖြစ်ချင်တာကိစ္စမရှိဘူးနည်းနည်းပေါ်လာအာနာပြီးတော့ကိုယ်လူဖြစ်လာတဲ့ခါမှာဘယ်လောက်ထိဒုက္ခပြီးမယ်ကိုယ်လည်းသိတာမဟုတ်ဘူးကိုယ်ဖြစ်ချင်တာမဟုတ်ဘူးသိတယ်အခုလူဒုက္ခပြတာဘူးလူပဲလေဘယ်ကိုယ်မှဒုက္ခမပေးဘူးကိုယ်ဒုက္ခပြီးဟဲ့ရှူရှူလောက်တာနဲ့ကိုရကြောက်ပြေးမှာလူကမပြေးဘူးလေအဲ့ဒါလူဖြစ်ချင်နေတာလေထက်ခဲရကြီးအာဒါဆိုဒီကနတ်ပဲဖြစ်တော့မှာမာနဖြစ်မှာတခြားနတ်ပဲဖြစ်မှာမဟုတ်ဘူးဟုတ်ဘူးဒီကဒုက္ခပြေးနေတာအာဒါဆိုရှင်ကပြန်မှာတော့အာတာကြီးရောအာတာကြီးရောဘုရားတော်မှာတင်တဲ့ပြန်မှာဖြစ်မှာအာဘုရားမှုငါတို့ကြည့်တယ်လုံးမဲ့လူလေးသမုဒိယနာအာကြီးတာကိုဒါကြောင့်မို့သူကခန္ဓာမှာလေဥပါဒနာခန္ဓာလို့ပြောတာသူပြက်တနာကိုအရာရာမဟာပဲလို့ပြောတွေ့လာတော့ပိုင်းကျင်တာဆိုင်ကျင်တာဒါကြောင့်မို့မလို့ဘူးအာဆုတ်ကင်ထားတာလက်ညောင်းညောင်းပစီတော့ဒါနေ့ပိုင်းဆိုင်ဖို့အတွက်ငါကြိုးစားရတာငါအတိဆုံးတဲ့အဲသူမလို့နိုင်လို့သေသွားတဲ့ခါမှာလက်ကိုဖြုတ်တော့ဖြုတ်လို့မရဘူးကင်ထားတာလေဒါပြုတ်တာတော့လက်ရပြီလို့ဝေးလို့အဲကြောင့်လူကျင်တဲ့လူကဘရမမဖြောက်ဘူးကိုရင်းနေတာမရကြည့်လေပစ္စည်းကံပြီဆိုတော့ကိုရင်းကံရတာပဲလို့ဖြောက်ဖြောက်ကံရမှာလို့ကံမှာကံလို့မရဘူးဒါကြောင့်လိုချင်ရင်ဆင်းရတယ်ဆိုသူပြောတာပဲလိုချင်ရင်ဆင်းရတယ်မလိုချင်ဘာဖြစ်လဲမဆင်းရဘူးဒါကြောင့်အောက်မှာပါတယ်ဘာဖြစ်လို့မလိုချင်တာလဲ
အဲ့မှာအဖြစ်ကိုထွက်ထွက်လာမှာနော်ဘုရားလိုချင်တာဒါဆိုသမှုရိယလိုချင်မှုဟာဒုက္ခဖြစ်ခြင်းအကြောင်းအစ်စ်ဟောပြီးတော့ဒုက္ခမဟုတ်ဘူးနော်ဒုက္ခဖြစ်ခြင်းအကြောင်းဒါကြောင့်သူ့ကိုအကြောင်းဒုက္ခကအကျိုးဒုက္ခရောက်ခြင်းလို့ရောက်တာမဟုတ်ဘူးလိုချင်လို့ရလာတာလိုချင်လို့ရလာတာရှင်ကဒုက္ခတရားမလိုချင်ဘူးမရဘူးဒုက္ခမလိုချင်ဆိုမဲ့သူလိုချင်တဲ့ဟာဒုက္ခဖြစ်ခြင်းအကြောင်းဆိုတာဘာရမလဲဒုက္ခပဲရမယ်အကြောင်းလိုခြင်းတို့ဆင်းရဲတာလိုခြင်းတို့ဆင်းရဲတာလောကကြောင့်နေတာလားအတ္တသတိဒါနမလောက်ပါဘူးလားလောက်ပါမှာအဲ့မဲ့အတိတော့ထက်ပေါ့ဒီဒါနကုသိုလ်အကြောင်းပြုပြီးတော့ဒုက္ခပြင်းပြတဲ့နိဗ္ဗာန်ကိုမြတ်မှတ်ဖို့ဆိုတဲ့ဒါနလောက်တာပါသီလဆောက်တည်တာပါအောင်းနာပွားတာပါဒါမျိုးလောက်ပါဘူးမလေးဇောတိကစတိလမေတ္တာကကကဝလီရတို့လိုသတိဖြစ်ဖို့အတွက်ဝါစိတ်ကိုမြင်နေအဲသူတို့နောက်မှလေဒီပုဂ္ဂိုလ်တွေယဟန္တာဖြစ်သွားပါတယ်သူတို့ပိုင်ဆိုင်တဲ့အားလုံးဆုံးသွားပါတယ်ဆိုတာလေးတော့နည်းနည်းနားထောင်ပေါ့စကားလည်းကိုကြက်တဲ့နေမှာဖြတ်ပြီးနားထောင်တာကိုညာအခုခေတ်လိုပေါ့အစားဆုံးတဏှာရှိတဲ့အကြောင်းအရာတို့ကိုတဏှာမတင်မဲ့တဲ့လေးဖြတ်ပြီးတင်းတာသူတို့ရဲ့နေရာလေးကိုဟာအပြစ်မြင်စေခြင်းနဲ့ဖြတ်တင်းတယ်အခြေဝင်စဉ်ချင်းနဲ့ဖြတ်တင်းတယ်အဲ့ပြဿနာပဲเนาะဒါကြောင့်သမုဒိယဆိုတာဖြစ်ချင်းတာဟုတ်ပြီเนาะဖြစ်ချင်းဖြစ်မှာပေါ့ဘာဖြစ်မှာလဲဒုက္ခဖြစ်မှာပေါ့ရှင်ပြရေဒုက္ခတော့မဖြစ်ချင်းပါဘူးအဲ့ဘာဖြစ်ချင်းတာဒုက္ခမဖြစ်ချင်းဒုက္ခမဖြစ်လို့ဒီလိုချမ်းသာချင်တာပေါ့အဲ့ဒါလည်းဒုက္ခပဲဘာဖြစ်လို့30ဘုံကချမ်းသာဆိုရှိမှာမရှိတာပေါ့ခဏတာရေွက်လို့ပေါ်လာတာပဲရှိတာလေပြီးရင်ဘယ်နှပျောက်ပျောက်မှန်းကိုသိလိုက်မှမဟုတ်ဘူးဒါကြောင့်မို့လို့ခြင်းနဲ့ဟုတ်ပြီနော်ဇာကလည်းသစ္စာနှစ်ခုဟုတ်ပြီနော်ဒုက္ခလည်းလည်တာပဲသမုဒယလည်းလည်တာပဲတကယ်တကယ်ဒုက္ခဖြစ်တာဘာကြောင့်သမုဒယကြောင့်ဒါကြောင့်သမုဒယအကြောင်းဒုက္ခကအကျိုးဒါကြောင့်မို့လို့ခြင်းလို့ဆင်းရဲသည်ဒါဆိုရင်လို့ချင်းရင်ငញ្ញံကြီးလာမယ်ဟုတ်ပြီနော်ဒီမှာအကျိုးအရင်ပြောတော့နောက်ထပ်အကျိုးရင်ပြောအောင်ပါဗောနိရောဓသစ္စာနံပါတ်3နိရောဓဒီကတော့ချုပ်တာပဲဘာချုပ်တာလဲဆိုတော့ဒုက္ခသမုဒယနှစ်ပါးစလုံးချုပ်တာဟုတ်ပြီနော်ဒုက္ခသမုဒယနပါလုံးချုပ်ရာဒုက္ခလည်းမရှိဘူးသမုဒယလည်းမရှိဘူးချုပ်တယ်ဆိုတော့ရှိကိုမရှိဖြစ်ကိုမဖြစ်တာဟောပြီနော်ဒုက္ခမရှိသမုဒယမရှိရင်ဘယ်လောက်ငြင်းငြမ်းလို့လဲမှန်းကြည့်ပေါ့တခြားကမကြည့်နဲ့နော်လောကုထရာကောမကြည့်နဲ့လောကီမှာပဲကြည့်လူတွေလူချင်းတော့ဟာထတိုးပြီးတော့လူလီတာကိုကြည့်ပြီးတော့ကိုယ်ကမလို့ချင်းဘူးလေသူတို့တနာမိတယ်အိုးလူတွေကလေတော့မသိကြရတာပဲခုမှရှိတဲ့တော့မထင်နိုင်ကြဘူးပဲသူတို့ကိုတနာတာအဲ့လိုတနာတဲ့ချက်ကခုမှညံ့ပေါ်ရမှတ်မသိရနေတာဒါတော့လောကီမှာရှိသေးတယ်အာဒါလေးဆုံးလိုက်ပါပြစ်သွားတော့လူတွေဒုက္ခကင်းသွားမယ်ကိစ္စဘာဖြစ်လို့သူမဆုံးတာတော့ဒါခုမှဖြစ်နေတာဒါတော့မှလောကီမှာနော်လောကီမှာလောကုတ္တမဆိုဘလောက်ငင်းငင်းကမှန်းတာကြည့်ပြောအဲ့ဒါနိရောဓသစ္စာဆိုတာဟာမပြောင်းလဲဘူးဒုက္ခနဲ့သမုဒယချုပ်တဲ့နေရာသမုဒယမရှိရင်ဒုက္ခမရှိတော့ဟုတ်ပြီနော်နိရောဓဒီကချုပ်တာကသမုဒယချုပ်သွားတယ်ပေါ်ဘူးမလားဘူးသမုဒယချုပ်သွားတော့ဘာပါချုပ်တာလဲဒုက္ခပါချုပ်တာလေဘာကြောင့်ချုပ်တယ်လဲအေကာဝိမေကာလက်မှန်တာသမုဒ္ဓိသွားတာသွားမဲလေးပါးမှာရှိတဲ့မဂ္ဂင်တရားကိုရှင်းပါမဲလေးပါး၌ရှိတော်မဂ္ဂင်တရားကိုရှင်းပါမဂ္ဂင်ရှင်းပါပြောတာပါပဲဗျာခေါင်းသိမစားပါနဲ့တမာရိတိကပညာတမာလင်္ကပ္ပကဝီတဲ့ဟုတ်ပြီနော်သ
တမ္မာဝါစာတမ္မာဝါစာတမ္မာကမ္မတာတမ္မာကမ္မတာတမ္မာအာဇီဝတမ္မာအာဇီဝသူကဝရတိကိုတမ္မာဝါယမကဝရိယတမ္မာတတိကတတိတမ္မာတမာရိကဧကဂတအာလုံးစိတ္တ၈လုံးရှိတယ်အဲ့ဒီစိတ္တ၈လုံးဒီတဲ့မလိပန်းမှာရှိမှမကင်လမ်းမှန်အဲ့လိုလမ်းမှန်သွားတဲ့ပုဂ္ဂိုလ်ဟာတဲ့လူကျင်စိတ်မရှိတော့ဘူးတဲ့အာဒီစကားပြောတဲ့ခါမှာပေါ့နော်တရားမကျင့်ထားရင်နားလည်ဖို့တော်တော်ခက်တာပြအထူးအပြင်ဉာဏ်စင်ကိုမတင်ဘူးရေနားလည်ဖို့မလွယ်ပါဘူးအဲဒါဆိုအကျံပြောကြည့်တာပေါ့နော်ဒီမဂ္ဂသစ္စာမလေးဘောမှာရှိတဲ့မဂ္ဂင်ရေကိုရှင်းပါတယ်တရားကိုကျင့်တယ်ဆိုပါစို့ပရမောသောသူကဘာကိုရှောင်လဲဆိုရင်ဝိရိတိ၃ပါးသမ္မာဝါစာသမ္မာကမ္မတာသမ္မာအာဇီဝဝိရိတိ၃ပါးလုံးဝကျွတ်လို့မရှိအောင်ဆိုတော့ဉာဏ်စစ်တွေပိတ်ပြီးတော့အားလက်ကိုချုပ်ထားလိုက်မင်းစီကိုပြေးပြီးလက်ကိုချုပ်ထားတဲ့ဆိုမှတော့မဆက်ကမပြောဖြစ်တော့ဘူးတမ္မာဝါစာဖြစ်သွားတာလက်ကမလို့ဖြစ်တော့ဘူးတမ္မာကမ္မတဖြစ်တာပြီးတော့တရားထိုင်တာဖြစ်တဲ့အတွက်စိဝါရှာနေတာမဟုတ်တော့တမ္မာဆိုတာဖြစ်ပြန်ရောဟောပြီနော်၃ချက်ရသွားတယ်အဲ့ဒီ၃ချက်ရှိယုံနေဒုက္ခကင်းတော့မှာလားဆိုမဟုတ်ဘူးဒုက္ခတရားကိုကြိုးစားမှာအားနဲ့လေတမ္မာဝါရမှာဒုက္ခတိဖို့အတွက်ဆိုရင်လေဝိရိယအားဆိုင်ဖို့လိုအပ်ပါလေဝိရိယအားဆိုင်တဲ့အခါမှာသူတယောက်တည်းအားဆိုင်လို့မရဘူးသမ္မာတတိတတိယကံပြရတယ်အဲ့မှာသုံးတာသမ္မာဆိုစလို့သုံးတာဖြစ်တဲ့အတွက်ဘာကိုသိနေရမှာလဲဆိုတော့ယုံနဲ့နာမှာဖြစ်နေတာကိုသိရမှာတဲ့အဲ့ဆိုဝိရိယကဘာအားဆိုင်မှာလဲဆိုဖြစ်ပေါ်လာနိုင်တဲ့အာဟုသူတွေမဖြစ်အောင်အားဆိုင်ရမှာမဖြစ်သင့်တဲ့ကုသူတွေဖြစ်ပေါ်လာအောင်အားဆိုင်ရမှာအရမသမ္မာသမာဓိစိတ်ကတည်ငြိမ်မှာပေါ့စိတ်တည်ငြိမ်သွားပြီးဆိုရင်ဘာတွေ့မလဲဆိုတော့ယုံနဲ့နံကိုတွေ့မဲ့ဒါပထမဆုံးအကျဉ်းစာပေါ့နော်ဟာဒုတိယဘာတွေ့မလဲဆိုတော့ယုံနဲ့နံဆိုပေမဲ့အကြောင်းကြောင့်ဖြစ်လာတဲ့အချုပ်တရားပဲဩဒုတိယတွေ့တာတတိယထပ်တွေ့တဲ့ခါမှာဩယုံပြောပြောနံပြောပြောဖြစ်ပြီးပြပေါ်ပြီးပြောတဲ့သဘောသာရှိတဲ့အရာပါလားလို့သိသွားတာဩဖြစ်ပြီးပြပေါ်ပြီးတော့သဘောဆိုတာလို့ပုံမှန်တော့တယ်ဩမမြင်ဘူးစင်ရတဲ့အစိုးမရသူတော်သူဆောင်းတဲ့ဆိုအကျဉ်းလေးမြင်တဲ့ခါမှာမြင်ယုံမဲ့ရှိသေးတယ်ဗျာဉာဏ်ကထက်လာတော့ဘူးပြန်ပြန်ဖြစ်ပြီးပြဖြစ်ပြီးပြအိုးမမြင်ဘူးဆိုတာတော်တော်လေးကြာမှမမြင်တာမှမဟုတ်တာခဏလေးတောင်မှရဲနေဘူးအဲ့ဒါဥရိယမြတ်ခေါ်တယ်ဖြစ်ပြပေါ့နော်ဖြစ်ပြဖြစ်ပြဟောဖြစ်ပြမြင်ယုံမဲ့ရှိသေးတယ်ဉာဏ်ကထက်လုံးတော့အဖြစ်တဲ့အပြက်ပိုထင်ရှားတာဘုရားဘုရားဘုရားဖြစ်ပြဆိုတဲ့စကားမှာဖြစ်တာရှိတော့ပြက်တာရှိတာလက်ခံလို့ရသေးပြီမယ်တကယ်တကယ်ပြန်ကြည့်လိုက်တဲ့အခါမှာဖြစ်တာကခဏလေးပဲပြက်တာကအကြာကြီးလို့ဖြစ်နေပါလားဘာဖြစ်လို့အပြက်ကထင်ရှားတာကိုအဲ့လိုအပြက်ထင်ရှားလာတဲ့အခါမှာဘာဖြစ်လာလဲဆိုတော့ဘုရားကြောက်မှန်းပြီးကြောက်လာတာဘာကိုလဲခန္ဓာကိုကြောက်လာတာဘာဖြစ်လို့ခန္ဓာကြောက်တာတော့ဘာတွေ့နေဒုက္ခတွေ့နေတော့ဒုက္ခကိုသမထဉာဏ်နဲ့ကတွေ့ခဲ့တာလေ။အာကြောက်စရာကောင်းလိုက်တာ။ကြောက်စရာကောင်းလိုက်တာ။ပြီးမှပါပြည့်အာဒီနဝအပြည့်တွေမြင်တာခန္ဓာဆိုတာဟာအနိစ္စဒုက္ခအနတ္တဆိုတဲ့သဘောတရားတွေပဲရှိတဲ့အရာပါလားလို့အပြည့်မြင်သွားတာ။ကြံကြည့်အောင်နော်။အဲ့ဒါမှလွတ်တယ်ဆိုတာချုပ်တယ်ဆိုပြောလို့ရတာကိုအပြည့်မြင်တော့ပြပါပြလာဆိုတော့မောင်စိတုကမြတ်တာတဲ့လွတ်ချစ်စိတ်ပေါက်လာတယ်တော်ပါပြီတန်ပါပြီနောက်တော့ခန္ဓာတော့မလို့ခြင်းတော့ပါဘူးငါတော့အရင်ကလူခန္ဓာတဲ့လက်ခန္ဓာကောင်းမလို့ထင်ခဲ့တာနတ်ခန္ဓာတဲ့ဓမ္မခန္ဓာကောင်းမလို့ထင်ခဲ့တာတကယ်တကယ်ညင်နေကြည့်တဲ့ကောင်မှာကောင်းတာတစ်ခုမှမရှိပါလားလို့သိသွားတော့ဘာဖြစ်လဲလွတ်ချင်လာတာတကယ်တကယ်တရားမှတ်တဲ့ပုဂ္ဂိုလ်တရားကလွတ်ချင်တာလေကြောက်တာဖြစ်เสียကြောက်မှမရှိတာငါဘာဖြစ်နေပါလဲ။အော်ပြန်ပြီးထိတဲ့ခါမှာပရိသေကအိသဒုက္ခနာတာကိုထင်ရှားလာတယ်။အရင်ကဆိုမမြဲဘူးမမြဲဘူးဆိုတဲ့အရာတကယ်တကယ်ဉာဏ်ကခပ်ပွားပါနဲ့သိတာကိုအခုကျတော့အိုးတကယ်ကိုမမြဲပါလားတကယ်ကိုမမြဲပါလားမမြဲဆိုတော့ဘာမှရှိတဲ့ပါလို့ဆိုတော့သွားရှာကြည့်တော့ဘယ်ဟုတ်မလဲရုပ်နဲ့နာမှာပဲရှိတာကို။ဟောရုပ်နဲ့ဆိုတာဘာပြောတာခန္ဓာပြောတာကိုခန္ဓာကဘာပြောအာရဏအာရဏဆိုတာဓာတ်အော်အရာရာမမြဲဘူးအိသဆင်းဘူးဒုက္ခအစိုးမြတ်အနတ္တတွေရှိတော့ရှိတာပါလားလို့သူသိနေတဲ့အခါမှာအိုးယုံနေတဲ့ဘောကသူ့ဘောသူဆောင်ပြီးဖြစ်နေတာပါလား
င်္ခါရုပ္ပကဉာဏ်လို့ခေါ်တယ်။အဲ့လိုသင်္ခါရုပ္ပကဉာဏ်ရလာတဲ့အခါမှာအလုလောမှာရှေ့ကဖြစ်တာကိုအစံချင်းနဲ့အိုးရုပ်သဘောနံသဘောသူသဘောသူဆောင်ဖြစ်နေတာပါလေသူသဘောသူဆောင်ဖြစ်နေပါလေဆိုတော့ဒီပြင်းနဲ့ကောဒရဘူးကျုံနံကိုဖြတ်ပြီးတော့နိဗ္ဗာန်ကိုသွားညင်သာပြမမဲမဲကြမယ်ဆိုတာနဲ့ဘာဖြစ်လဲသမှုတရားလောဘလုံးဝမပေါ်တော့ဘာဖြစ်လို့မပေါ်တာလဲခန္ဓာအပြစ်ကိုအခုကုန်မြင်သားပြီသားကိုယ်ဝယ်မဲ့ဘန်းထဲမှာပစ္စည်းတွေကိုဘယ်အလုံးပဲကြည်လိုက်ကြည်လိုက်ဗျာပေါက်လဲပေါက်တယ်လောက်လဲထိုးတယ်ဟောဒီလိုမျိုးကောင်းနေမလားဒီလိုမျိုးကောင်းကောင်းနေမလားဆိုတော့အလုံးပေါင်းအားလုံးကိုရှာကြည့်လိုက်တော့တလုံးမှမကောင်းဘူးဆိုသူသိသွားတော့ဒီဘန်ထဲမှာရှိတဲ့ပစ္စည်းကိုလုံးဝစိတ်ကိုထဲမှာတောင်မှလိုချင်စိတ်မရှိတော့တယ်လို့ပဲခန္ဓာမှာခေါင်းစားခြေဆုံးခြေစားခေါင်းဆုံးကြည့်လိုက်တယ်မြင်ရတယ်မမြင်ရတယ်ဆိုတဲ့နေရာအားလုံးကြည့်လိုက်တယ်အကောင်းဆုံးကအိစာမမြဲဘူးဒုက္ခဆင်းရဲအနတ္တအဆုံးမရဘူးဆိုတာသင်္ခနဲ့ပေါ်သွားတော့တော်ပါပြီတန်ပါပြီခန္ဓာကိုယုံမုန်တဲ့စိတ်ရလာတဲ့ကံမှာခန္ဓာကိုတတ်မဲ့တဲ့စိတ်မရှိတော့ဘူးမရှိတော့တာဟောသမုဒိယချုပ်ပဲခေါ်တာသမုဒိယချုပ်ပါပါချုပ်တာလေဒုက္ခချုပ်တာအဲ့ဒါဗာသစ္စာနိရောဓသစ္စာမှန်ကန်တဲ့တရားနော်လုံးဝပြောင်းလဲမှုမရှိဘူးတရားကျင့်တရားသိတဲ့ပုဂ္ဂိုလ်တိုင်းရနိုင်တဲ့အကျိုးဟောနေရာတော့ဒီပေါ့ဗျာဒါကြောင့်မို့လုံးနပါလေနပါဘယ်သစ္စာနပါလောသစ္စာနပါအော်လေရာသည်သမုဒိယလိုချင်လို့ပါလောရာသည်မေကသိလို့ပါတဲ့ဒါပဲအဲ့သိနေပါသိနေပါသိနေပါပြောတာပေါ့ပရိသယမာတော်ဆိုရင်မဲ့ပေါ်ရတဲ့ဒီတဲ့အဲ့လိုသိလို့ပါထူတော်ဆိုထူတာပေါ့သမုဒိယချုပ်တဲ့သမုဒိယချုပ်တော့ဘာတို့တော့ဒုက္ခပါချုပ်တယ်သမုဒိယချုပ်တော့ဒုက္ခမဖြစ်ဘူးနေရအဲ့တော့ဘာခေါ်လဲတာကြက်သွားတယ်လဲတာရတော့မရှိမလဲတော့ဘူးပေါ့ရှင်းရှင်းပြောမှုစဲလဲရင်ကြည့်ကြည့်ပါမရှိဘူးဒီဖြစ်နေတိုင်းဒီဟောလဲတာရတော့ဩငါလဲခဲ့တဲ့မရှိဆိုတာသူလဲလို့ငါလဲနေတာပဲသူရတော့ငါလဲเสียကြောင်းမဖြစ်တာဘယ်နည်းအကွက်ဘယ်နည်းမကအကုန်လုံးသူမြင်တာပေါ့ဒီတိုင်းပါပဲအញ្ញံကလိုက်တဲ့ခါမှာလဲလာရတော့ဒုက္ခကိုထင်းနေနေနေမြင်တော့တော်ပါပြီတမ်းပါပြီလိုချင်တော့ပါဘူးလိုချင်ပါပြီပြောတာဒီတော့ကျောင်းတော်မူမရှိဘူးတဲ့ရမယ်နော်သစ္စာ၄ပါဒုက္ခသမုဒိယနိရောဓမေကသိပဲဆက်ပေါ်ဒုက္ခကိုသိအောင်လောက်တာကမေကသစ္စာလောက်တာလမ်းမှန်သွားတဲ့မေကသစ္စာမေဂရီယကိုရှင်းပါနဲ့တိအောင်လုံရင်လည်းပါရက်သွားတယ်သမုဒိယရက်သွားတယ်ဘာပေါ်လာလဲဒီတော့တာပေါ်လာနိဗ္ဗာန်ဆိုတာကွာရှာလို့တွေ့တာပေါ့ခြင်းနဲ့တွေ့တာဟုတ်ပြီနော်ရှာနေနိဗ္ဗာန်ဘယ်မှာမှတွေ့မှာပေါ့ခြင်းတဲ့ပုဂ္ဂိုလ်ကတွေ့မှာအေးထူးထူးဆန်းဆန်းဗျာကြည့်အောင်နော်စိတ်က89ပါရှိတယ်ဒါပေမဲ့အခုပါလာတာ81ပါစစ်တဲ့က52ပါရှိတယ်ပြည့်သွားပြီဒီမှာ52ပါဒီမှာဒီပါစစ်တဲ့52ပါပြည့်သွားပြီရုပ်28ပါပြည့်သွားပြီဟုတ်ပြီနော်ပြီးတော့ဒီတော့ဒါဆိုနိဗ္ဗာန်ကိုပြောတာဟုတ်ပြီနော်ချုပ်ရနိဗ္ဗာန်ကိုပြောတာပြမနာတရား4ပါးမှာဘာကြံလဲဆိုတော့ကြောအဲလေးပါခိုလေးပါကြံနေတာဟုတ်ပြီနော်မဲလေးပါသည်တစ္ဆာမဟုတ်ဘူးခိုလေးပါသည်တစ္ဆာမဟုတ်ထူးထူးဆန်းဆန်းအဲ့ဒါသူမှားနေလို့လားဘောဘူးမှားတာဟုတ်တယ်ဒါဆိုမှန်ပဲလေမှန်တာလည်းမဟုတ်ဘူးမှန်အောင်သိအောင်လုပ်ပြီးအောင်ကြည့်လေမဲလေးပါမှာရှိတဲ့မဂ်ဂင်တရားကိုရှင်းပါမဲကတိအောင်လေတိအောင်လုပ်ပြီးတာမဟုတ်ဘူးတိအောင်လုပ်ပြီးတာဘူးလေမက်ခင်တရားကိုရှစ်ပါဒါကြောင့်မို့သူကကာရကလုတ်သူကိုအရင်ခေါ်လိုက်မက်ကတိပြီးတော့ကိလေသာတပ်ပေးယုံမဲဒါဓမ္မလေးကြိုင်းပေါ်တာမို့ဖြောက်တောက်သွားတာစေတကတာတစ်ချက်ပဲဒီမက်ကဘဏအသစ္စာလို့သွားပြီးတော့ဖွဲရမှာလေတော့ဖိုးကရောအသစ္စာမဟုတ်ဘူးလားမေးစရာပေါ့နော်ဖိုးကလည်းအိုးစရာပြနိဗ္ဗာန်အောင်ပြုမှတ်သူကပေါ်တာယို
ဒီတဲ့မျက်စိဖွင့်နိုင်ရင်ဟိုကဘယ်ပြောင်းနေမှန်းမသိဘူးအဲကြောင့်မို့သောတာပန်ဖြစ်တဲ့ဝိသခာအသက်16နှစ်ကြာတော့တောင်ပြယူတာပဲမွေးလိုက်တဲ့ကလေးတွေအဲ့ဒီချိန်မှာပို့ပေါ်မှာလားဘာမှပေါ်ဘူးမပေါ်ဘူးဟောပြီနော်ဒီလောက်ဆိုသဘောပေါက်ပါတယ်မလီပါဟိုလီပါဟောပြီနော်ဒါဆိုရင်သစ္စာဝိမုတ်စွာဖြစ်သစ္စာမဟုတ်တဲ့တရားတွေရှိသေးတယ်ဗျာပရမဏတရား၄ပါးမှာသစ္စာမဟုတ်တဲ့တရားတွေရှိသေးတယ်အဲ့ဒါကမလီပါဟုတ်ပြီပါပဲရမယ်เนาะဒါဆိုသစ္စာ၄ပါးဆိုတော့သိသွားပြီဒီနေ့အဆုံးသတ်မှုဆိုတော့နိုင်နိုင်လက်ကြည့်ရသေးတယ်နိုင်ကဒီလာပြီဆိုရင်အဆုံးသတ်မှုပုံပြီးသွားတာပေါ့သစ္စာမဟုတ်တဲ့တရားအဲ့ဒါကိုသစ္စာဝိမောတဲ့လွယ်လွယ်လေးခုနပြောပြီးသွားပြီမယ်လီပါဟိုလီပါဟုတ်ပြီကြည့်အောင်သစ္စာဝိမောဒုက္ခလည်းမဟုတ်၊သမုဒယလည်းမဟုတ်၊အမေကလည်းမဟုတ်၊နိရောဓလည်းမဟုတ်တဲ့တရား။ဘာလဲဆိုတော့မလီပါ၊ဟိုလီပါ။ဟုတ်ပြီနော်။အဲဆိုရင်မလီပါ။ပြီးတော့ဟို။ဟိုလီပါ။မလီပါလို့ပြောရင်သူနဲ့ရှင်ရစတဲ့ရှိဖို့ရှိတယ်။ဟုတ်ပြီနော်။ကောင်းတာနဲ့ရှင်တဲ့စစ်တဲ့30နဲ့10ပါးရှိတယ်ပေါ့နော်ရမယ်နော်30နဲ့10ပါးဒါပေမဲ့မဲခင်တရားကို30နဲ့6 38ပါးလောဘကြီးတာ30နဲ့6ပါးရှိဟုတ်ပြီနော်โอ้30နဲ့6ပါးဘာနှုတ်လဲဆိုမဲခင်တရားကို10ပါးနှုတ်လိုက်ဟုတ်ပြီနော်မဲခင်တရားကို10ပါးနှုတ်ရမှာဘာဖြစ်လို့လဲမဲ၄ပါးမှာရှိတဲ့မဲခင်တရားကို10ပါးကမဲကသစ္စာဖြစ်သွားတာဟုတ်ပြီနော်ရှင်နာကဦးဇင်းတို့စိတ်သေးပဲနေတဲ့အောင်ပြန်မြို့ကြီးစိတ်ရှင်စိတ်ရှင်ဆိုတာစိတ်ဒီစိတ်နဲ့တွဲပြီးဖြစ်တာကိုမဲ၄ပါးနဲ့ရှင်နာ36ပါးဒါပေမဲ့36ပါးစလုံးကမေဂသစ္စာမဟုတ်ဘူးအဲ့ဒီ38ပါး36ပါးထဲမှာ10ပါးသည်သာမေဂသစ္စာအဲ့ဆိုစလို့10ပါးနှုတ်ပါဘူးဒါလို့ဆိုရင်မေဂင်တရားကို10ပါးနှုတ်လိုက်မေဂင်တရားဩမေဂင်တရားကိုရှင်းပါနှုတ်လာတယ်36မှာရှင်းနှုတ်တော့ဗျာဘယ်လောက်ကြံမှာမလို့36ပဲကြံမှာပေါ့ဟုတ်ပြီနော်ဟော36ပဲဘယ်လိုဖြစ်နေပြီသင်ချာတားကျွမ်းနေတာတားကိုကျွမ်းဟုတ်ပြီနော်ပါထက်ထက်လို့ဆိုရင်မဲတစ်ပါးထည့်ရမှာမဲတစ်ပါးထည့်ရမှာဟုတ်ပြီနော်မဲတပါမဲကဘာထက်လဲဆိုတော့ဒီမဲလေးမဲက၄ပါးသဘောတူရာဖြစ်တဲ့တပါထက်ဟုတ်ပြီနော်ဘာကြမ်းမှာ28ပါးကျန်ပေါ့ဒါကစသိနော်စသိ28ပါးကျန်မဲက၄ပါးဟုတ်ပြီနော်မဲ၄ပါးဆိုမှာတော့ဗျာသဘောတူတော့မလို့တပားပဲယူလိုက်တယ်။ဟုတ်ပြီနော်။တပားပဲယူလိုက်ဆိုရင်စိတ်ကတခုရသွားတာပေါ့။မဲ၄ခုဆိုရင်ရှင်မဲ၄ခုယူမှာပေါ့လို့မဟုတ်ဘူး။မဲတူလို့တခုပဲယူပါ။ဒါဆိုရင်မဲကတပား။ဟုတ်ပြီနော်။ဟုတ်ဟုတ်နှစ်ချက်ပါမယ်။မဲတပားဟုတ်ပြီနော်မဲခင်တရားကို10ပါးနှုတ်ထားတဲ့စေတသိက်က28ပါးဟုတ်ပြီနော်အားလုံး29ပါး29ပါးဒါဥပါဟုတ်ဆုံးမဲစိတ်တုတ်ဘဲမဲစိတ်နဲ့အတူဖြစ်တဲ့တရားများဟုတ်ပြီနော်မဲစိတ်က၄ပါးဆိုပေမဲ့မဲဆိုတဲ့စကားတူလို့တပါးယူလိုက်တယ်။ဟုတ်ပြီနော်။သူနဲ့အတူဖြစ်တာက
ဥစဉ်တို့36ပါအဲ့ထက်ကမှနှုတ်မှလဲ10ပါနှုတ်လိုက်28ပါကျန်တဲ့တပါးချက်29ပါမဲစစ်တို့ဘက်29ပါသစ္စာဒီမို့သူဒီဒုက္ခလည်းမဟုတ်ပါသမုဒယလည်းမဟုတ်ပါนิโรธอะไรหมอบานิกะอะไรหมอบานิโรธก็คือตัวนิพพานขึ้นเนี่ยมาตูดีนิพพานหมอบาหอบีเนาะตะเกลุตูอ่ะเมกะติสสาဆိုရင်မက္ကင်တရားကိုဖြစ်နေမှာလीမက္ကင်တရားကိုဟုတ်ဒီစသိ28ပါးကိုကြည့်လိုက်မက္ကင်တရားကပညာရဲ့ဝိတေရဲ့သမ္ပါဝါစာသမ္မာကမ္မန္တသမ္ပါဆိုတာပြီးတော့ဝိရိယသတိเอกကတာရှစ်လုံးတည်းလीမက္ကင်တရားကจันทမက္ကင်တရားဟုတ်ဘူးမဲရှိလို့ဖြစ်နေတဲ့စိတ်ဟုတ်ပြီနော်ဒီတိုင်းပဲကိုစေတောဘက်38ပါကိုလည်းဒီတိုင်းပဲသူကသူနဲ့ရှင်တဲ့စိတ်ကနော်ဒါမဲသစ္စာဝိမုတ်ဆိုရင်မဲစေတောဘက်ဟိုမဲစေတောဘက်ဆက်လက်ကိုပါပြီးတော့ဖို့ဖို့က၄ပါးရှိတယ်ရှင်နေစသိက်ကစသိက်က36ပါးရှိရှင်တာပေါ့နော်ဖို့၄ပါးစသိက်က36ပါးသူနဲ့မရှင်တဲ့စသိက်က2ပါးရှိတယ်ဂရုဏာနဲ့ဒုတိယမရှင်ဘူးလေရှိတာ38ပါးရှိတာကိုအစီပိုင်းလည်းနေတော့38ပါဦးစံကြည့်အောင်။အဲဆိုတော့ဉာဏ်သမစေတိ73ပါ။ပြီးတော့သမဏစေတိ25ပါ။ပေါင်းရင်38ပါရှိ။ဒါပေမဲ့မဲ့ပုံနဲ့မရှင်တာကကရုဏာနဲ့မုဒိတာ။အဲဆိုနှုတ်ကရုဏာမုဒိတာနှုတ်လိုက်38ပါနပန်းတော့36ပါးကျန်တာပေါ့အဲစစ်တီမဲ့မြေကျင်းတော့ဟိုမျက်စိလဲတာလေဟုတ်ပြီနော်36ပါးကျန်တယ်ခက်တာကမေကာသစ္စာပဲရှိတယ်ဖလားသစ္စာဆိုရှိဘူးမေကာသစ္စာရှိတော့မက္ကင်တရားကိုရှိပါယူလို့ရတာပေါ့ဖို့သစ္စာဆိုတာမရှိတဲ့တွေ့ဖို့တရားကိုရှိပါမရှိဘူးမရှိတော့36တက်ကနှုတ်เสียမလို့အဲ့36ကတော့36ပေါ့ဟိုလေးပါးဖြစ်တာမှန်ပေမဲ့စိတ်လေးကိုကအဲ့ဆိုဘယ်နှပါးယူတပါးပဲယူတဲ့အဲ့ဆိုရင်လေးပါးဆိုပေမဲ့တပါးပဲယူတပါးနဲ့36ပေါင်းတော့38ပါးအဲ့ဒီ38ပါးဘာခေါ်ဖို့စစ်တုံးပါဖို့စစ်တဲ့သူဖြစ်တဲ့စေသိမ့်များအဲ့ဆိုတော့38ပါးအဲ့ဆိုမက်ဆေ့ချ်ဘက်29ကိုယ်စရဘ39ခွန်အရာကသစ္စာဝိမုတ်ကိုစိတ်တုတ်ပဲကိုယ်စရဘ9ပါအဲ့ဒါသစ္စာဝိမုတ်သူတို့ဒီဒုက္ခလည်းမဟုတ်ပါသမုဒယလည်းမဟုတ်ပါနိရောဓလည်းမဟုတ်ပါမဂ္ဂလည်းမဟုတ်ပါသစ္စာမဟုတ်တဲ့တရားအဲ့မက်ဖို့ပဲမက်ဖို့ကခဏလေးပဲပေါ်လာတော့ရှင်မလောဘလည်းခဏလေးပဲပေါ်တော့ခဏပေါ်တာလောဘကကိုယ်ဆိုဒီနေ့ပဲခဏပေါ်တာအဲ့ပြဿနာကအဲ့ဒါကြောင့်ဒုက္ခဖြစ်နေတာပေါ့ဟုတ်ပြီနော်ဘာဖြစ်လို့သစ္စာကိုနောက်ဆုံးမှခေါ်တာလဲပေါ့နော်ဟောက်ပါလေတဲ့ခန္ဓာအာရဏ dash ရှိတဲ့သရဝါတွေဟာအဲ့ခန္ဓာအာရဏ dashသဘောတရားကိုသိပြီဆိုရင်တော့သစ္စာရပြီလေ။ဒါကြောင့်မို့တရားချင်းတဲ့ပုဂ္ဂိုလ်တွေအတွက်ပေါ့နော်။သစ္စာသိတာအကျိုးများတယ်။ဘာလို့ကြည့်လို့သစ္စာသိတာလဲ။ခန္ဓာသမုတ်အာရဏသမုတ်ဓာတ်အဲ့ဒီသဘောတရားလေးတွေကိုသစ္စာနဲ့ပိုင်းခြားပြီးသိမှခြေစူးများတဲ့ဆိုတာကိုသိစေချင်တဲ့တွေ့တဲ့။သစ္စာဒေသနာသစ္စာလေးပေါ့နောက်ဆုံးမှဟောပေးတာ။ဟောပြီနော်။ခန္ဓာရှိတာမှန်တယ်သစ္စာမသိရင်အလကာအခုကြည့်ခန္ဓာရှိတယ်သစ္စာမသိဘူးဒါကြောင့်သစ္စာနဲ့သိတဲ့ဒါဘုရားကနောက်ဆုံးဟောပေးတာပေါ့နော်အဲကြောင့်ဦးဇင်းတို့
ဘဝရတဲ့ပုဂ္ဂိုလ်တွေပေါ့နော်ခန္ဓာယထာယင်ပေါ့ခန္ဓာယထာယင်သစ္စာဒီကိုတရားမယ်ခန္ဓာမမဲ့ပါနဲ့ခန္ဓာမဲ့ရင်မောရတဲ့မဲ့မောဆိုတာဒီခန္ဓာမမဲ့နဲ့ခန္ဓာဆိုစကလုံးမှာဒူလဲခန္ဓာနားလဲခန္ဓာပြမလဲခန္ဓာခန္ဓာမဲ့တာဒီဒုက္ခရောက်ဖို့ဒါကြောင့်မို့လောချင်းပါမလို့ချင်းပါနဲ့အဲကြောင့်သစ္စာလေးပါးကိုကဘူးချင်းရင်တလိုချင်းရင်နဲ့စီရဲတော့လိုချင်းလေချမ်းသာရေလိုချင်တာကဒုက္ခရာဆင်းရဲတာကဒုက္ခလိုချင်တာကမဲကချမ်းသာတာကဝိရောဓဘာဖြစ်လို့လိုချင်တာလဲမသိလို့ပေါ့ဒါကြောင့်မို့စီးရင်ပယ်ဟုတ်ပြီနော်ပါတိဖို့ဒုက္ခတိဖို့ဒုက္ခတိဖို့ဘာလို့လဲဆိုင်ကြိုးစားပါလေဟုတ်ပြီနော်ဆိုင်ရဆိုင်ဝါဝါများအားထုတ်ရင်ဒုက္ခတိပါပဲဒုက္ခသိရင်တော့သမုဒယပယ်ပြီသားဟုတ်ပြီနော်သမုဒယကိမနိရောဓနိဗ္ဗာန်ဆရောက်တာနော်အဲ့ကြောင့်မလို့ခြင်းပါနဲ့ပြောတာပေါ့ဒကမကြီးဘာဖြစ်လို့ကုသိုလ်လုပ်တာတော့ဒီဘဝဆင်းရဲပြားနောက်ဘဝချမ်းသာခြင်းတို့အေးဒုက္ခရောက်ပြီလို့မှန်အာရှင်ပြမဟုတ်သေးပါဘူးလူတဲ့ပုဂ္ဂိုလ်တာတူးလေးတော့ခေါ်ရမှာပေါ့ဒုက္ခရောက်ပြီလို့မှန်မဟုတ်သေးဘူးဟုတ်တယ်ဘာလဲဒီလိုသစ္စာနဲ့ကြည့်လို့လိုချင်ရင်ဆင်းရတာကိုဆင်းမှမသိလို့လိုချင်တာလေဒါကြောင့်မို့သိရမယ်ဆင်းရတာကိုသိရမယ်ဟုတ်ပြီနော်အဲ့လိုသိဖို့တော့ဘာလို့လဲပွားသိအောင်ကြိုးစားနေရတယ်သိအောင်ကြိုးစားရင်သိတယ်ရှင်းရှင်းလေးသိအောင်ကြိုးစားရင်သိတယ်သိရင်ပယ်ပြီးသားပယ်ရင်ဆိုင်ဆိုင်ချုပ်သွားတာဒီလိုလားနိဗ္ဗာန်ရောက်တယ်ပေါ့နော်ဒါကြောင့်မို့ဘုရားဝါရရဲ့အထင်သာရသည်သစ္စာကိုသိဖို့ပါငါတို့လည်းနေရသည်ဘာသစ္စာငါတို့ဒုံအလောမှာဘာသစ္စာလေတာကနှစ်ပါးဒုက္ခနဲ့သမုဒယလွတ်တာကနှစ်ပါးမေဃနဲ့နိရောဓဟာလွတ်ချင်ရင်ပွားမှာပါလားလွတ်ချင်ရင်ကျင့်ရမှာပါလားလေနဲ့ပျော်ဟောနေလို့လွတ်တာမပါပါဘလဘဝဇဉ်တို့ဟောနေနေဟောသူလည်းမလို့သလိုဘလဘနာနေနေနာသူလည်းမလို့ပါဒါပေမဲ့နာရင်နဲ့ဒီနေပြောရင်နဲ့သိနေတော့လွတ်တာပေါ့အဲ့ဒါပါပေါ့ပွားနေတယ်ပေါ့လားဟုတ်ပြီနော်သစ္စာလေးပါပြီးပြီအဲ့ဒါခန္ဓာအရဏဒက်သစ္စာအလုံးပြီးသွားတာပေါ့ဒါဆိုရင်ဇဉ်တို့သမုစီဘက်မှာကြည့်လိုက်တဲ့အခါအာကုဒလသင်္ခါအကုသိုလ်ကြီးပဲအပယ်လာကြောင်တရားပြောတော့ပြီးတော့နံပါတ်2ဝိသကသင်္ကဟာအပယ်လဲရောက်နိုင်တယ်ဒီနဲ့ဒီမှာလဲဖြစ်နိုင်တယ်တဲ့အကုအာကုသလသင်္ခဟာအပေကြာကြောင်းအာဘဝပဲကြည်လိုက်ကာမသဝရူပယုံတတ်နှင်းတဲ့နေပြီဆိုရင်ပြင်သာတီဗီကြိုက်တယ်ဆိုတာမျိုးကြီးကြမဲ့ဟာတွေပေါ့နော်အာဘဝဩဃယောဂဆိုပြန်ကြည့်ပေါ့နော်အာကုသသင်္ခဆိုအပေကြာကြောင်းအပေကြောင်
ာကြောင်းတရားတော်ပြည့်ပြည့်အပေကြမှာမို့လို့အာကုသလသင်္ကဟာနံပါတ်2ဝိဒကသင်္ကဟာအပေလိုကြောင့်တည်းတည်းမဟုတ်ဘူးနော်ကြားလဲကြားနိုင်တယ်လွတ်လဲလွတ်နိုင်တယ်အပေမလုံးနိုင်သမဟုတ်အပေတို့ကြနိုင်အပေမလုံးနိုင်ဆိုရင်လူနဲ့ပြမဖြစ်နိုင်တာပေါ့နော်အပေတို့ကြနိုင်ဆိုပြောစရာမလိုတော့ဘူးဘာဖြစ်လို့ကုသိုလ်အကုသိုလ်ရောနေလို့နောက်ထပ်နံပါတ်3ဘောဓိပက္ခိယသင်္ကဟာနိဗ္ဗာန်ရောက်ကြောင်းအဲ့ဒါမို့နိဗ္ဗာန်ရောက်ကြောင်းကိုကြည့်တဲ့အခါမှာဒါနလားသီလလားဘာဝနာလားဘာဝနာပတ္တမသမထလားဥပဒနာလားသိချင်တဲ့ဘောဓိပက္ခိယသင်္ကဟာကိုလေ့လာကြည့်လားညင်းစရာမလိုတော့ဘူးငါတို့ကျင့်တဲ့တရားငါတို့လွတ်နေတဲ့အလုပ်ဒီနိဗ္ဗာန်ရောက်ကြောင်းလားဘာမှလေးလဲပွားနေလို့ရတာဟုတ်ဘူးနိဗ္ဗာန်ရောက်ခြင်းပါတယ်နိဗ္ဗာန်ရောက်ခြင်းပါတယ်တတ်တလောက်ပြောနေနိဗ္ဗာန်ရောက်ကြောင်းဖြစ်ခြင်းမှာဖြစ်တာเนาะအဲ့ကြောင့် body bag ရဲ့သင်္ကားလေးသိရင်လုံလောက်တာပေါ့เนาะပြီးတော့နံပါတ်4သဘာသင်္ကားသဘာသင်္ကားဆိုရင်လောကအကြောင်းနိဗ္ဗာန်အကြောင်းပေါ့လောကအကြောင်းနိဗ္ဗာန်အကြောင်းဘောအပေကြောင်းသိခြင်းနဲ့ဆိုရင်စိတ်ပိုင်းနဲ့ဝိဉာဉ်ပိုင်းကိုပြန်လေ့လာပါဟုတ်ပြီနော်ဒီတိုင်းပဲမိတ္တကအသင်္ကဟာလူနဲ့မြမဖြစ်ကြောင်းသို့မဟုတ်အပေကြားကြောင်းနဲ့ပတ်သက်သိခြင်းနဲ့စိတ်ပိုင်းနဲ့ဝိညာဉ်ပိုင်းပိုင်းနဲ့လေ့လာပါဟုတ်ပြီနော်လူလူနဲ့ရအောင်ပြောတာပါဒီတိုင်းပဲနောက်ထပ် body bag ကအသင်္ကဟာနိဗ္ဗာန်ရောက်ကြောင်းဆိုရင်တခြားမှာသွားမကြည့်နဲ့တော့သမုတ်စိတ်ပိုင်းမှာသခမ်းပဲပါလေနိဗ္ဗာန်ရောက်ကြောင်းလားဟုတ်ပြီနော်ပြန်သဘာသင်္ကဟာတဲ့ပရမတ္တရား၄ပါးစိတ်စိတ်သိယုံနိဗ္ဗာန်ဆိုတာပြန်ပေါင်းလိုက်ရင်လောကအကြောင်းနဲ့နိဗ္ဗာန်အကြောင်းပါပဲပြန်ချုံပြီးတာပေါ့ဒါသမုတ်စီပိုင်းပဲเนาะပြီးသွားပြီသမုတ်စီပိုင်းပြီးပြီဒါနံပါတ်9ပေါ့เนาะ9ပိုင်းမြောက်ပြီးသွားပြီနောက်ထပ်လာမှာကပစ္စည်းပါပစ္စည်းဆိုတာအကြောင်းတရားကိုပြောမှာပရိစ္ဆာသမုတ်ပတ်အကြောင်းရဲ့ပဋ္ဌာန်းအကြောင်းရဲ့အခုပြောသွားတာသစ္စာအကြောင်းသစ္စာကအချင်းဆုံးပဲအလယ်လကပဋိစ္စသမုပ္ပါဒ်အကျယ်ကပဋ္ဌာန်းအကြောင်းအကျိုးဆက်ဒေသနာ၃မျိုးရှိတယ်သစ္စာဒေသနာလည်းပဲအကြောင်းအကျိုးဆက်ပဲလယ်ကြောင်းလွတ်ကြောင်းဟုတ်ပြီနော်အဲ့ဒါလယ်ကျိုးလွတ်ကျိုးသွားမှာပေါ့နော်အဲ့ဒါကိုနောက်ထပ်ထပ်ချဲ့ပြီးတော့လယ်ကြောင်းလွတ်ကြောင်းဆိုတာဘယ်လိုဟာလဲလို့သိကျင်တယ်ဆိုရင်တဲ့ပဋိစ္စသမုပ္ပါဒ်အကြောင်းကျိုးဆက်တဲ့မှာအလယ်လက်ဟောပြတာနဲ့ဒေသနာကိုလေးလာပါဒါပြိဿသမုပ္ပါဒ်အကြောင်းကျိုးဆက်တာကိုအလယ်လက်နဲ့အာမရဖို့အထက်တန်းကြာကြာတိတိကျကျသိကျင်လဲဆိုရင်ပဋ္ဌာန်းကိုလေးလာပါတဲ့ပစ္စည်းပိုင်းမှာကြတော့ပဋ္ဌာန်းဤနဲ့ပြိဿသမုပ္ပါဒ်နဲ့ဤလေးလာပြရတယ်သမုပ္ပါဒ်ဆိုလို့ပြောပြတာအကျယ်တော့သင်ဖို့ဆိုမှာယူချက်မရှိဘူးသိတယ်သင်ပြီးဖို့တော့ယူတယ်ရှိတယ်ပဋ္ဌာန်းကိုတော့သင်ပြီးလို့ပြန်လာပြီပရိစ္ဆာသမုပ္ပါဒ်ကြတော့ဆိုတော့ဒီမှာသိတဲ့သင်တာတော့မရှိသေးဘူးပေါ့နော်ဒါပေမဲ့သင်ထားတာတွေရှိတယ်သင်ထားတာတွေရှိတယ်ဒါပေမဲ့တရားကတော့ဒီတရားဒီတရားဒီပုံစံဒီပုံစံပါပဲနော်ဒါကြောင့်သစ္စာဒေသနာပြောပြောပရိစ္ဆာသမုပ္ပါဒ်ဒေသနာဆိုဆိုပဋ္ဌာန်းဒေသနာပြောပြောအကြောင်းအကျိုးဆက်ဒေသနာတရားမျိုးပါပဲအခုဆိုရင်ကျွန်တော်သစ္စာဒေသနာလေးကိုသိခွင့်ရလိုက်ပြီဆိုတော့အော်ငါတို့ဒုက္ခရောက်နေပြီဒုက္ခပြောင်းအောင်ပွားဖို့တော့လိုတယ်ဆိုတာကိုသိရင်တော်ပါပြီ။နောက်ထပ်ဒုက္ခရောက်ခြင်းတဲ့ဆန္ဒနဲ့
ကုသိုလ်လုပ်ပါနဲ့ဒုက္ခပြောင်းခြင်းလဲဆိုတော့အကုသိုလ်လုပ်တော့မရတာမှန်ပဲအကုသိုလ်လုပ်ပြီးတော့ဒုက္ခပြောင်းခြင်းတော့မရပါဘူးဘာဖြစ်လို့လဲဆိုတော့အကုသိုလ်ကဒုက္ခရောက်တဲ့အကြောင်းရင်းအစစ်ကြီးဖြစ်နေတယ်အလုံးမပဲနဲ့ဒုက္ခတကယ်ပြောင်းခြင်းတယ်ဆိုတဲ့ပုဂ္ဂိုလ်တွေအနေနဲ့ပေါ့နော်လောက်စရာတော့ကုသိုလ်ပဲရှိပါတယ်ဒါပေမဲ့ကုသိုလ်ဒီတမ်းမဲ့စရာကောင်းတဲ့တဏှာနဲ့တွဲနေတတ်တာမျိုးလို့ကုသိုလ်လုပ်တဲ့အခါမှာလွမြောက်ရဖြစ်တဲ့ပညာနဲ့လောပါတယ်ဓမ္မတာဒုက္ခကျင့်ပြတဲ့နိဗ္ဗာန်ကိုရောက်မှာနော်ဒါကြောင့်မို့ကုသိုလ်တို့သမုစီပိုင်းပြီးသွားပြီနော်ကျွန်တော်ပစ္စည်းပိုင်းကိုတက်မယ်မနေ့ကတော့နည်းနည်းမရှိဘူးပေါ့နော်မနေ့ကတော့ကျွန်တော်တည့်ရနာမှာပေါ့တော့ကြာနေရနားနေရ yes ဆိုတော့လေမနေ့ကကြာတာပြည်နေကျွန်တော်နောက်တစ်ပတ်တနင်္လာနေ့ကိုရောက်မှသာပစ္စည်းပိုင်းကိုစတင်ပြီးတင်ကြမှာဖြစ်ပါတယ်တင်ကြမှုမပြုတ်ခင်ပေါ့ကျွန်တော်ဒီပေါ်ဝိုင်းလေးတွေကိုကျွန်တော်ပို့ပေးမှာပေါ့နော်ဒါကြောင့်မို့ကြိုးစားကြပါကြိုးစားကြပါကြိုးစားကြပါအခွင့်ရေးဆိုတာနှစ်ခါမြတ်တတ်ပါဘူးလူနှစ်ခါဖြစ်ဖို့မသိကြသလိုဖရာရဲ့ဒေသနာသစ္စာတရားကိုနှစ်ခါ sequence ဆိုတာမသိကြပါဘူးเนาะအဲကြောင့်တရား checking သူတော်စင်ကြားနေနဲ့မိမိတို့ဘဝရရှိစဉ်ကာလမှာမိမိတို့ရဲ့ခန္ဓာကိုယ်ကိုအကြောင်းပြုပြီးတော့ဒါကဒုက္ခပါလားဒါကဒုက္ခဖြစ်ကြောင်းပါလားဆိုတာကိုသိအောင်ကျင့်ကြံကြဖို့ကြွားမြတ်အားထုတ်နိုင်ကြပါစေကျေကျေကျေပွားများတို့နဲ့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရတဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ဖို့သူတော်ကောင်းများဖြစ်ကြပါစေကုန်သည်ဘုရားသာသနာSidham Daitantu Bodha Vandhanam Sidham Daitantu Bodha VandhanamSee them, they don't do. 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 Do.